ဒီနေ့ရှင်နာယီမတင်ရှိပါပြီ။မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုတနာယီခွဲခတ်မြအချိန်ယူပြီးတော့နာယူခြင်းညွှန်ကြားနှလုံးသွင်းမှတ်သားကြရအောင်။ဒီကနေ့သာသနာတော်နှစ်2005ခုနှစ်သုံးခုနောက်တစ်ခုလ3/5/2022မန္တလေးတိုင်းဒေသကြီးပြည်ဦးလွယ်မြို့ဇေတောင်ကျောင်းကြီးရတနာခွနသွေးဓမ္မယုံတော်အတွင်းမှာရှင်ရင်ကျင့်ပါတဲ့တစ္ဆယောင်ကြီးဓမ္မဒါနအဖွဲ့မှကြီးမှုကျင့်ပါတဲ့ဦးဇင်းတို့တရားပွဲဓမ္မတပည့်မှာဒီကနေ့ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ကွယ်လွန်သူမိဘများအားယေရှုပြီးတော့ဒုအရာခံဘုစံတော်ဒေါ်စံစံတီ တမောင်ပြီဖြိုးတော်မိသားစုစေတကတုတဲ့ဖြိုးရီလူရှင်များကတော့မမျိုးမျိုးစုမတူတူစုတည့်ရွက်တဲ့ဦးဇင်းတို့အားလုံးသောဝေယဝစ္စပြုကြတဲ့ကုသိုလ်ရှင်များရောကုသိုလ်ရှင်အပေါင်းတို့ရဲ့စိတ်ကောင်းစေတနာကောင်းတွေကိုအခြေခံပြီးတော့ဒီကနေ့ဖြစ်ပေါ်လာတဲ့တရားပွဲဓမ္မတရားမှာပေးတဲ့ပေါင်းတူတော်ကောင်းတို့ မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူခြင်းမျိုးကိုရကြတယ်။ဦးဇင်းတို့လည်းပဲဒီကနေ့ဒုတိယညအဖြစ်ဖြင့်ပေးသပောင်းတူတော်ကောင်းတို့ကိုဓမ္မဒါနတရားအလှူပေးလှူခွင့်ရပါတယ်။ဒီလိုဒီကနေ့ညတရားဓမ္မပေါင်းတူတော်ကောင်းတို့ကိုဦးဇင်းတို့ဗတ္တရားဟောမှလည်းဆိုလို့ရှိရ။ ငုတ်တရနိကေသတုတ္တံလို့တန်ခါယနာတေမထေမြတ်ကြီးများကောင်းစဉ်ပေးခဲ့တဲ့တုတ္တံတစ်ပုဒ်ရှိပါတယ်။နာဂတုတ္တံလို့တန်ခါယနာတေမထေမြတ်ကြီးများကောင်းစဉ်ပေးခဲ့တဲ့တုတ္တံမို့လို့နာဂတုတ္တံလို့နာမည်ပေးတာ။ဘုရင်မင်းမြတ်ရဲ့ယရနာထိုက်တဲ့ဆင်ဆိုတာအင်မတန်ကောင်းမွန်တဲ့အင်္ဂါရဲ့၄ပါးနဲ့ပြည့်စုံရတဲ့တဲ့။ အဲ့ဒါလိုပဲယဟန်တပါးဟာအင်မတန်ကောင်းမွန်တဲ့အင်္ဂါရဲ့၄ပါးနဲ့ပြည့်စုံပဲဆိုလို့ရှိရင်အယဝေးကယူလာတဲ့ဝိထုပစ္စည်းတွေကိုအလှူခံယူခြင်းကထိုက်တယ်။ဧည့်သည်လုံငါထားတဲ့ဝိထုပစ္စည်းတွေကိုအလှူခံယူခြင်းကထိုက်တယ်။မြတ်သောအလှူကိုခံတိုက်တဲ့လက်အုပ်ချင်းမျိုးရှိခိုးတိုက်တဲ့တလောကလုံးရဲ့အမျက်ဆုံးသောကောင်းမှုမျိုးစေ့ကိုစိုက်ပျိုးခြင်းချရလေယာမြေကောင်းသဖွယ်ဖြစ်တယ်လို့ မြတ်စွာဘုရားကအိမတန်တန်ဖိုးရှိတဲ့ယတနာထိုက်တဲ့ယဟန်တပါးဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဘယင်းမင်းမြတ်ပိုင်တဲ့ယတနာထိုက်တဲ့ဆင်မှာရှိရမယ့်အင်္ဂါရ၄ပါးမျိုးအဲ့ဒီယဟန်မှာရှိရမယ်တဲ့ပြီးတော့ဒီကနေ့တရားဓမ္မပေါင်းသူတော်ကောင်းတို့ကယဟန်တော်တွေမဟုတ်ကြပေမဲ့လို့မိမိတို့လည်းပဲအဲ့ဒီယတနာထိုက်တဲ့ဆင်ကြီးမှာရှိတဲ့အင်္ဂါရ၄ပါး အဲ့ဒီအင်္ဂါရ၄ပါးပုံစံပေါ့လေမိမိတို့တန်တာမှာရှိမယ်ဆိုရင်မိမိတို့လည်းပဲတန်ဖို့ရှိတဲ့ယတနာထိုက်တဲ့အဖို့တန်တဲ့လူတယောက်ဖြစ်မှာပါဒါကြောင့်ပေးသပောင်းသူတော်ကောင်းတို့တရားဓမ္မတွေကိုနာကြားကြတာရဲ့ရည်ရွယ်ချက်ကမြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေကိုတန်နိုင်တဲ့မြတ်လိုက်နာကျင့်သုံးပြီးတော့မိမိတို့ရဲ့ဘဝကိုတန်ဖို့ရှိတဲ့ရှိအောင် တန်ဖိုးရှိခြင်းနဲ့လူတယောက်ဖြစ်ခြင်းလို့ဒီနေရာကိုလာပြီးတော့တရားလာနာကြတာလို့ဦးဇင်းကတော့အဲ့လိုယုံကြည်ပါတယ်။ဒီကမာကြီးတွေဟုတ်ရလား?ဟင်ဆိုကြပါစို့ဒီလူကသိတ္တံကိုမရှိပါဘူးကွာလို့ပြောရင်ဘယ်သူမှမကြိုက်ဘူးဟုတ်လား?ဒီလူကတော့လူအဖိုးတန်ဟေးလို့ပြောမယ်ဆိုရင်တော့အဖိုးတန်နာမတန်နာအပါထသဘောကျမှာကတော့သေးကြတယ်ဟုတ်လား?အဲ့ဒီတော့လူတွေရဲ့အတွင်းစိတ်ထဲမှာ ကိုယ်ဟာတန်ဖိုးရှိတဲ့လူတယောက်ဆိုတာကိုတော့အင်မတန်ခံယူခြင်းနဲ့ဟုတ်ရလားအဲ့တော့ဒီကနေ့ညတန်ဖိုးရှိတဲ့လူသားတယောက်ဖြစ်အောင်ဒီတုတ်တံမှာမြတ်စွာဘုရားဥပမာပေးပြီးတော့ဟောထားပုံကလေးကိုနာယူကြည်ညိုပြီးတော့မိမိတို့ရဲ့ဘဝကိုကောင်းတဲ့ကောင်းအောင်ကြိုးစားပြီးတော့တန်ဖိုးရှိတဲ့ရှိအောင်ဆောင်ရွက်နိုင်ကြစေဖို့လို့စိတ်ရည်တန်ပြီးတော့ဦးဇင်းတို့ဒီတရားလေးကိုဟောမှာပါဒါကြောင့
တံပိုးရှိတဲ့လူလို့အဲ့ဒါလို့ဦးဇင်းတို့ပေးပါမယ်ဟုတ်လားအေးစတင်ပြီးတော့နာယူကြည်ညိုကြရအောင်ဒီတရားတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကုံသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့တပည့်ညုတဉဏ်ဒီဟုသောပညာကိုထိုမဟာကရုဏာကုံပညာကုံနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယူတည်မြတ်လို့ရှိခိုးပူဇော်ကြအောင်စို့အာလုံးလက်ဥပ္ကလေးတွေချီးပြီးတော့အာယုံပြုရအောင်ကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟတမံသာနရမရလောကကရုံဝန္တိသုခတံဂတိဝိမုတ်တံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အေးမြတော်စိတ်နှလုံးလည်းရှိတော်မူအဘိထတောပညာပိဇောတဝိဟတမောဟတမံရဟတမတိဟူသောအယောင်အလင်းဖြင့်ဝိဇာတိဟူသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသာနရမရလောကကရုံလူနဗျမတတဝအနန္တတို့၏ကြောင့်ဒီတန်တို့အလေးကလေးပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပြီးထသောဂတိဝိမုတ်တံဒေဝမနုဿာနိရယာနိပေတတရိစ္ဆာလာယအရှိငါတံတော်ကတိတော်မာလီအထူးသဖြင့်ကင်းလွတ်တော်မူပြီးထသောဒုက္ခတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါပြီးထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်လာဗရမ ्या ကဲ့သို့ပြတ်သားထင်နေသည့်မြင်ပေတဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပိညာပရမတ်မှမူယုံနာနှဖျားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘောဓိဝနာမှာကာယဝစီမနောជីវေသုံးလီတော်ပနာမဖြင့်ဒုက္ခယုချိုလက်ဆုံးမောကံရှိခိုးဥညွပါ၏မြတ်စွာဘုရားရှိတဲ့လူတဲ့စတဲ့ပြီးတော့နာယုံကြည်ညိုကြရအောင်ဇတုဟိဘိခဝေအင်ဂေဟိတမ္မနာကတောရေညောနာကိုရာဇရဟောဟောတိရာဇပုဂ္ဂိုလ်ရေညောအင်္ဂံတွေဝသင်္ခံကိစ္စတိဘိခဝေယဟန်တော်မြတ်အိုချစ်သားတို့ဇတုဟိလေးပါးကုန်သောအင်ဂေဟိအင်္ဂါရတုနဲ့တမ္မနာကတောပြည့်စုံသောရညောနာကိုမင်းစီသောစင်သည်ရာဇရဟောမင်းအားထိုက်တန်သည်ရာဇဘောကောမင်းဤအသုံးဆောင်ဖြစ်သည်ဟောတိဖြစ်၏အင်္ဂါရက်၄ပါးနဲ့သာပြည့်စုံမယ်ဆိုလို့ရှိရင်မင်းစီတဲ့စင်မင်းပိုင်တဲ့စင်ဟာယရနာထိုက်တဲ့စင်မင်းရဲ့အင်္ဂါရက်အဖြစ်နဲ့တောင်ရည်တွက်လို့ရတဲ့တန်ဖိုးရှိတဲ့စင်တကောင်ဖြစ်မယ်မင်းရဲ့ယရနာထိုက်တဲ့စင်ဖြစ်ခြင်းရင်အင်္ဂါရ၄ပါးပြည့်စုံရမေးတဲ့အဲ့ဒီအင်္ဂါရ၄ပါးကဘာတွေလဲဆိုတော့ကတမေဟိသတုဟိဣဒံဘိခဝေရညောနာကောသောတာသဟောတိဟန္တာသခန္တာသကန္တာသဣဒာဤလောက၌ရညောနာကောမင်းစီတဲ့စင်ဆိုတာသောတာသဆင်ဥစည်းရဲ့စကားကိုနားလွယ်လေသည်နားထောင်တတ်သည်ဟောတိဖြစ်၏မင်းစီးတဲ့ဆင်ဆိုတာယတနာထိုက်တဲ့ဆင်အဖြစ်ကိုရောက်ချင်တယ်ဆိုလို့ရှိရင်နံပါတ်၁ရှိရမယ်အင်္ဂါရက်ကဆင်ဥစည်းရဲ့စကားကိုနားလည်ရမယ်နားလည်ုံမျှမကဘဲနဲ့နားလည်ထောင်ရမယ်ဟုတ်လားဆင်ဥစည်းကဘာဖြစ်စေခြင်းနဲ့ဘာမဖြစ်စေခြင်းဘူးဆိုတာကိုဆင်ကကောင်းကောင်းသိရမယ်နော်အရာကိုသောတာသနားလေရမယ်နားထောင်ရမယ်ဒါရှင်ရဲ့ပထမရှိရမယ်အကြီးအသေးပေါ့နောက်ဒုတိယရှိရမယ်အင်္ဂါရက်ကဘာလဲဆိုတော့ရင်ညောနာကောမင်းစီတဲ့ရှင်ဆိုတာဟန္တာသတစ်ဖက်ရန်သူတွေနဲ့ရင်ဆိုင်တိုက်ပွဲဆင်နွှဲတဲ့အခါကာလမှာတစ်ဖက်ရန်သူတွေကိုတိုက်ရင်ဖြည့်ရင်ရှိသည်လီဟောတိဖြစ်၏
ဆေပွဲတွေဆင်းရဲတဲ့အခါမှာရှိတော့ကတော့မြင်တတ်ဆင်းတတ်ရထတတ်အဲ့ဒါလိုမျိုးခြေလျင်တတ်ပေါ့နော်အေးအဲ့ဒါလိုဆေပွဲဆင်းရဲတဲ့အခါမှာမင်းစီးတဲ့ဆင်းဆိုတာတတ္တိရှိရမယ်တစ်ဖက်ရန်သူတွေကိုတတ်ရဲတဲ့ဖြတ်ရဲတဲ့အစွမ်းတတ္တိနဲ့ပြည်စုံရမယ်ဟုတ်လားဆေဦးကြီးကိုလည်းတတ်မယ်ဆင်းကိုလည်းတတ်မယ်မြင်းဦးကြီးကိုလည်းတတ်မယ်မြင်းကိုလည်းတတ်မယ်အဲ့ဒါလိုတစ
ဒီကံနဲ့ဆင်းရဲကောင်ဖြစ်ခြင်းလေဆိုရင်အဲ့ဒီဒုတိယအင်္ဂါရဲ့နဲ့ပြည့်စုံရမယ်။နောက်တတိယအင်္ဂါရဲ့ကဘာလဲဆိုတော့ခန္ဓာစတဖက်ရံသူတွေနဲ့ရှင်ဆိုင်တိုက်ပွဲဆင်းရဲတဲ့အခါကာလမှာဒီကံနိုင်ဒီကံနိုင်ရရှိဒီဟောဒီဖြစ်၏။ခန္ဓာရရှိရမယ်ဒီကံနဲ့သဘောရှိရမယ်။ တဖက်ရန်သူတွေကလည်းအယုတ်မဟုတ်ဘူးသူတို့ကလည်းသူတို့အစွမ်းရှိတဲ့လောက်ပြန်လဲပြီးတော့ပြစ်ခတ်ထုတ်ပုတ်အမျိုးမျိုးတိုက်ခိုက်မှာပဲအဲ့ဒါကိုကိုကတတ္တိမရှိဘဲနဲ့ကြောက်လန့်ပြီးတော့ခန္ဓာကြီးမရှိလို့မရဘူးတချို့ရှင်တွေဆိုလို့ရှိရင်တဖက်ရန်သူတွေရဲ့ညာံပေးတဲ့အတန်တွေစစ်စီစစ်မောင်းတန်တွေကြားရင်သူကြောက်လန့်ပြီးတော့ထွက်ပြေးတာတဖက်ရန်သူရဲ့အလံတွေတလွဲ့လွဲ့အဲ့ဒါလိ
lebih mabe, dah ni lekau mabe. Erari go lebe desen iha, dikhan naik ni dabo, khan naik ye sihir dabo, siam ini de. Dong jadi ke, no? Nauzum jizu ame legum yau engaya kapale sura. Renyo nago min sihir sen sura. Gandasa, sen uzi ga tua zizin di sido. Yau puji pisi, me yau puji pisi, tua je lahir eh, tadi itu nanti jombi hodi pisi. Seujiga dini ya tua solusian, tuan ni mama hau, tua cahai mama. Hula, huni ya tua soyan eh, tua lagi mama. Tu yau purari, me yau purari, senda mana ibu. Hula, adalu ayat di dalam pada biru tu ma bama suyon ni mama, naud tuan ni mama hau. Hula, adalu mew. Tua ye lahir eh tadi siam eh engaya benar bahaya lima eri engaya lima ni dah biru meso yang di sana jadi na tight desa renyo engkan tuwa tengkan kesedi dia meja engga si bayin lu down si tu cinggu yau deh adalah dah bosi tuan abot no dah meja sema siam engaya lima Tota-sa na-thong-de-ya-me Hula Hanta-sa ta-ye-pya-ye-re-aswan-si-ya-me Khanta-sa dikha-na-ine-dabo Khanna-ye-shira-dabo Si-ya-me Khanta-sa ta-ye-la-ye-re-dadi-tu Si-ya-me Pana-pa-ne Li-va Eri-se-ma-si-me Inga-li-va-myu Jahan-dava-ma-si-me-su-ya Eri jahan halewe ahu niya, bahu niya, dhaki niya, enzali kare niya, nudaram punya khedan loka ta sure. Kou ni ne pizung tuare. Eri kou niya janggu niramai nunga jinjuk yogari no. Eri do, eri engaya liwa miyogu yanori ma pizung om sinai na la sura mahubbamu. Daka jirikama jirilewe mimiro dambu thare se wanzare sulu siye. Eri engaya lewa miu pi om si lo meya bula, yaade. Tapi ni depan amsi, eri engaya lewa ne pi jo om kuku kuku jaza biro ti saum me solusi ye. Kau lewe tambu si de, jadi na tight de tambu ne look for ada yau ti jawab siapa me, hula. Tadi jadi tu dah lele seorang dah dia kau ne lo tena, no? Eri ma ujen do. Di engaja lima kubetya mandi ka ni tham biro dengannya ujanu tenai minyak sese tenai kueka cingu biro adilik jojaya, no? Tambo si lelu jadana tide lu dia opsi cene solusi ya, pertama siam engaja, no? Alagu ujanu kuna dengan seni masiam engaja lima kubu mepiye no? Enane tuwa kapiro jomam ya suapiaga, hula? Saduhi bhikkhave ingihi tamanagato bhikkhu Bhikkhave yahanomya uchitaru Saduhi livagunto ingihi ingayadone Tamanagato bhikkhu yahanthi
Ahu neyo hodi bahu neyo daki neyo enzali karaniyo anudadam punya kedan logada dambu shire kouni ne pizong dwabi dati engaya liwa ne pizong ye. Eri engaya liwa ka bari le suro tatu ve hore. Dodasa hodi handasa kandasa kandasa. No? Eri ma dodasa. Bagari sinyi ha sen udi ya zakago na taungalo. Dan wushi de jahandava pichin ne boku. Dan wushi de ludiya pichin ne boku halebe. Na taung jen sore eji edui ne bizum yame. No? Bago na taung ya male sore. Ida bekawe beku dataga dapawe didi. Dama wini edidi ya mani. Adhain kadawa manadi kadawa tapasita dadama nahari dawa ohida todan damang tu nadi. Lajin kong no muriam ya swabhya kilita ken no muriam ya swabhya. Teya alung zungu tido muriam ya swabhya hotare. Dhamma winiya lo ko ade asuma deyari miyaji shire. Eri deyari ku kuchaya visulu shiye. Adhain kadawa re miyam ya nunu. Sitika dambu thaya ma, teya sakali chala yin li. Kumjahabu devu suyin. Dapale, dhalegu dambu thaya. Hula, mui mienlo sikwan zata lo miyo, jatanago mienlo sikwan zata lo miyo. Hoyala, teya dhan, teya sa, teya ne patta lo shin, sitika apiwa dambu thaya me. Atting katawa, atting katawa sura, dhiva ni miyo shiriya. Dambu thare, dhare makau, atti sura, ayolo dhiva yare. Ayuti sai ong chai tevo, teya solo siye. No? Adhain kadawa manadhi kadawa. Sikthega nalung duen biro, sikthega uthe biro manadhi kadawa. No? Dabha se dada alung zung do sikdo pshin sikwan zayui. No, dide uwe sikchai tao, teya dan jalo siye. Daha ngago, teke chanda zi pe me lanjao me lo. Adhlo miyo dambu thala. Adhain kadawa manadhi kadawa dabha se dada. Tamana hari dewa ohida toda damantu nadi. Ohida toda sura. Nau suan thana u piola. Di itan jala ye. Chanari u tatao diku ayon sai thala. Nau suan thana po. No? Edalu miu. Paya deya he lu sulai dana dvay nete. Sengwan zamu abji ne na thao jine dvo. Ti jine dvo re ne. Ti on na le on jo zara. Era batama inga yape. Ada dambu sih le ludi ya opsi buat dua pertama awalnya cilan me pertama cilan sura melaya bene melaya di bene ludi ya cilan tadi ya cilan sura belum ma mungkin naik bu, hoyala. Tapi dambu sih le ludi ya opsi cinye. Ya suapaya hot hari tiar orang ini pada biro aja amian bahu duda amyaji sih ame, hoyala. Babu dong sura ujian loga jimani dambu sih zon jalan sura adinya me ya. Dambu isi itu jadi nasura. Ati nyame, ati nyame. Eri ati nyangale tumiu lausi le. Tudamaya nya, sindamaya nya, bawanamaya nya. Hola. Tudamaya nya sura gak aku caya lu, sapaya lu. Tepat lu ya sekarang aku nasai thambiro caya lu. Si bolare ati nya, tudamaya nya. Eri tu dah maya nyangu, cang biu biro. Dah apsi nai ni, dah apsi nai mu, dah kat dilu walang lu. Adalu sikitnya kat piang biro, pepe ni ni, tui lai de, tui lu apsi lah de nyam. Elah jadu, sinda maya nyam. Sinda maya nyam sura, tu dah maya nyam ni game biro, piu tungsa, mesiu. Eri tu dah maya nyam ni, sinda maya nyangu, aci kan biro, bahwa nama ya nyam, letui ti de sura nyam, apsi bola. Eri nyam ni. Mana niya, pelau perhatian bosi wala biao biao. Tuduh bahaya sekarang tu, jahajin le kembiru pihau tungsang, mesiu. Suja bahaso, pejabi niya jizong sura, senari bodra koram ya jita ma, sen adasi biao biare adangu na thong biro ma, adi niya pun lengkuin jala. Loka ma, tu niya biao siya melube ne, tiade lua namu esile, no? Pejaya Bisa kau dah ya, dah be. Jangan luri aku nongah. Tumya dia ni desen, cikam biru, tejaya lah. Hoya lah. Tadi orang di sekadar ni, di salon ni halai be sekadar ni lu tuai biru mesu biru lu yang baru. Turut di di jenah aku, di be poh biru jitalah aku. Hoya lah. Tadi orang sekadar lu sahaja undi.
แต่เจ้าตัวยาวตัวปุ๊กอัดจ้วบ่าวดาวจีเจ็บเจ้าตัวไหนเนี่ยนั่นตะเกียดตั้งบูชีตัวบีตะเกียดดีดูอะไรโอ้ช่วยกับเพี้ยนไหมหัวอะไรเช่นที่จีเพี้ยนไหมส่วนตัวอังไก่เพี้ยตัวมาบ่เนาะกูว่าเลยไปด่ากูเล็กขนาดไหนเนี่ยตั้งบูกูน่าเลยไหนเนี่ยอดีตยังเลยชีกันดีดอกชีกูรู้ดีรับบ่เฮ้ยล่ะแต่จังสาระจังสกัดข้องอ่ะตะขาดยามาตั้งบูไม่เพี้ยนไหนเราอ๋อโฟดันเนี่ยโอ้เจ้าตัวยาวบูเนี่ยตะการจีเดียว นูนายโยกาสวยนะบ่สวยแล้วตุสิบเจ็ดเดียบอกว่ามันเลี้ยงเชียงบุตุกุตุขณะขณะตัดดีไม่รู้อเมริกันเซนซาร์เลยแต่เจียมาแล้วตะเกียบก็สวยจุ๊บจ้าตีรู้ไม่สู้อากงเซนเดมเชียดีนะตุกุตุเลยตัดดีมวยบีรู้ปอดีเอริเจียมาดูซาร์เลยจังพายาเลยพลายาเลยสาวกบาจีทาร์เลยสุดแล้วโลกามาพิเศษอยู่ซาร์เลยส่งชงตัวเองตะเกียบส่งชงมาเลยเด้อฮู้ดาบ่พิเศษสุดาเพราะว่าเจ็ดดีด้วยไม่ใช่ไม่พิเศษ นั่นย่อเสียก่อนเนี่ยส่งชงนะบ่เนาะเอริพิเศษอุตส่าห์ส่งชงนะเลยขณะกูเองอาชีพเล็กส่งชงนะปูบีโรจีเจเลยเนี่ยปูบีโรส่งชงมาเลยเนี่ยเอร่าส่งชงนะเลยอัตเตส่งชงตัวเองนะเอร่าปูบีโรส่งชงเนี่ยเอร่าส่งชงนะเลยตัดดิส่งชงตัวเองเนาะบ้ามาไม่จานเอาเอร่าตะเคียนส่งชงตัวบีเนี่ยตัวเอร่าดิพันเลยอ่ะเอร่าเนี่ยดูไม่ได้หรอกตัวกูตัดไม่ได้หรอกบ้าลุตัดดิกูส่งชงขามาเลย เปรูอจีนิมิวมันสูญเสียสายในเยอะตัดดีสิอาเมอชีกูเล็กขนาดเยอะตัดดีสิอาเมกูอเมพี่เนี่ยได้อยู่บางกูรู้อพิวรู้กูสิกูเลี้ยงสานิมาเลยเฮ้ยล่ะเอ็ดลมอยู่อชีกูเล็กขนาดเยอะตัดดีสัวตัดดูเพี้ยล่ะเนาะเอร่าเนี่ยตัวตัดดีสิบีโร่จูซานะเราซาดีบารีลีลาไลซาบีโร่เราตุ้มยาญี่ปุ่นเปรียญจันลีซาดีบารีดองจีนัยเนี่ยเส้นกูยาวเตอรีดกายีกะเราอุจิโนเปียวจินากะซาดีจังสกัดข้องหา ถ้าเด็กขามาดังบุพเพลุเมียลุดเดียวอย่าบอกว่าเปียงเลยตัวจีนไหนเนี่ยอบูกันเนี่ยเอี้ยวเปียงเนี่ยเลยดีสกากงลีดีกูเชี่ยคันบีโร่เปียงอะไรเปียโน้เอชิโอกันเนี่ยเอชิงกูเปียงเนี่ยเลยดีจะด่ากันเนี่ยพิชิตตั้งบีโร่กูยาละดีสกาดันโน้ดีเตียสังกูเปียงละโน้เอ้ยอุจิโน้เอ็งกุลีมาลาส่วนลูรันตีมาเลยเฮ้ยล่ะเอ็งกุลีมาลาจังลูรันตีเนาะเราสมัยสวาบียากูมีโน้ได้ยังไง เราถ้ากูงัดตั้มเองที่ยังงัดงัดดีน้ำมาชีนี่ถ้ากูต้องมาเจาะเพื่อนละเนี่ยสุดแล้วตัวกูงัดตั้มเองสูบีโร่ไล่ตามไปตัวกูเส้นกูต้องจ้ากูต้องเชื่อที่กูต้องไม่ลดอ่อนตัวไล่ไหนเนี่ยลุ้นสูดเลยตัวยาส่วนอะไรไปแล้วไล่ดอกยาสวาพยาก็ตัวมันมีอ่อนตัวกูสี่ยังกูสี่ยังเนี่ยแล้วลุ้นสี่ยังเนาะตัวอ่อนเลยงัดเส้นยังกูต้องมีพันไหนเนี่ยจ้ากูต้องมีพันไหนเนี่ยที่ยังงูงับลุ้นมีมาพันไหนเลย เอ้ยนั่นโมล่าเราตุขนาดเยอะเลยเด้ตุเยอะนี่เด้ใช่ไหมยศวาพยาเราปุ่มมาตัวตัวมีตัวนี่นะบ่เอ้ยเราตัวเยอะนี่เด้ใช่ไหมล้ำปีเราอะไรเด้ยานี่เยอะป่ะยานี่เยอะป่ะสุดเราไม่ยศวาพยาเราเลยปีเราเปลี่ยวเลยเด้งาเยอะนี่เด้แม่นามเยอะด่าเอ้ยเราเอ็งกุลีมาลาเซนาเด้งาเยอะปีเราเปลี่ยวนี่นะทำไมงากูไม่เยอะพูดเราเปลี่ยวเลยตัวปุ่มมาตัวนี่นะตุกุตุเราเยอะเด้เราเปลี่ยวเลยดาบาดีเวเลยบ่เอ้ยมาตัวก็ ยังนี่เด็กตากิเมเมนายังนี่สุดาอัดเป็นตีโดเลยเป็นลิงยาเลยสกาบุไม่เบียวบุลูจ้าบุเลยบ่ปะบุลูลิงเบียวอะไรบ่จบยังนี่เลยจบกูพาจังตัวนี่ลูกเบียวนั่นเลยเอชิฮันตัวนี่เลยพาจังยังนี่เลยลูกเบียวนั่นเลยเอริมามีสวาบียังอังกุลีมาลาเลยงาก็บวชตั้งเดียมามาเก่าหน้าเลยอากงลุงเปย์บีพีเด็ดด้วยจังสิทธิ์เสร็จตัวเดียมาเชียวเด็ดพาจังมาเย็ดดีมุยาบีเด็ดงาเย็ดนี่ละ เดี๋ยวนั้นเลยมาก้องมูอากูดูดูตัวใดดีมาก้องนั่นเลยลูกปีโร่เพราะว่าตอนเดียมาทุกขั้นแล้วยังมามามองในมาบ้านในปีลอยยาเล็ดดำเชื่อลูกเดี๋ยวนั้นเลยไม่ยัดเด็ดดูเอ็มเป็นเรื่องนั้นเดี๋ยวนั้นดังอ่ะแต่ยังลูกเดียวเองดีเนี่ยยัดเนี่ยในเนี่ยสุราเลยได้กี่สามห้องเฮ้ยล่ะเออเอริอัตตังโอจ้าอย่ารอเอ็งกุลีมาลังก์เป็นว่าเนียนชีเดือดสุดอ่ะแต่พอเป่าดีแต่พอเป่าดอกมันเนี่ยเด็ดดำมันเนี่ยแล้วเนี่ยด่าเอาลูกชายเลย เนาะลูกชายเรียนยศวิทยาเชื่อเล่าชีวิตเนาะยามเชื่อเชื่อเชื่อกูเต้าหน้าไปเอริกาซาตุบอกว่าลงว่าเปียงเลยมาตัวบุล่ะลงว่าเปียงเลยตัวละว่าเป็นยังไงเสด็จชีวิตเราตัวกูในเนี่ยบุเอรีเนี่ยมาไว้ทว่าน่ะเอรีเนี่ยมาไว้กับปีเราตัวยามเชื่อเดียบีคุยยามเชื่อเดียถ้าว่าเราเอ็งกุลีมาลาจังเปียงยังสมามาเอาเนาะเราอุจิโนเปียงยังไงยศวิทยาดีมาตัวกูเปียงเลยเดี๋ยวสกามียาจีละมียาบุเนาะงาเจนเดียเต็นนะไม่ใช่ด่า ซึ่งวันนั้นเรียกเขาเนี่ยเอริสกาดังกูจะมีอยู่ไปเราตัวอดีตเนี่ยเลี้ยงตัวละอดีตเนี่ยเลี้ยงตัวเรา
Shit set below the arm, Malaysia, do gong on the door. No? Could a grandmother was in the Guru's in his Raga? A dinner, Karen Lena Maho. A dog go shall my lamb, go gong on Mia Ramaho. No? Go shall my lamb, go gong on Mamia, who Mamia, Luerari, Chorari, Mimuxian, I nambo, then Tavaro. Other loom, you go on land young, go Matin song, they go at two. A dinner deal the Alain Yang, Machine Machine, Lu Abula, Lu Ati. Eddie, a dinner deal the Alain Yang. เตยาตันดีหูโดอตันเนี่ยกินพี่รอไม่ย่านနိုင်หมู่ဟုတ်ยะล่ะถ้าจังนาท่องบ่เอาอี้จีตะเลยสุดาบ่ล่ะพี่เนาะถ้าจังเป็นตะบ้างตะบ้างนุตําบูชื่อแต่หลุเตยเอาผิดเช่นเลยสุเยปฐมาชื่อแม้อี้อตวยดิญัสวาพะยาเยเตยาสกาเตยาตันเตยาอฏิเปรีโหอะมยาจีจาบุนาวะชื่อแต่เล่มมาจ้วนเช่นเนี่ยปู่โกဖြစ်ရမယ် ဟုတ်ရလားအဲအဲ့ဒါပထမအင်္ဂါရဟုတ်လားအဲဒါစင်ကြီးမှာရှိတဲ့ပထမအင်္ဂါရနဲ့နှိုင်းရှင်ပြီးတော့ပြောတာနော်နောက်စင်ကြီးမှာရှိရမဲ့ဒုတိယအင်္ဂါရတဲ့ဆက်သွားကြရအောင်ဒုတိယအင်္ဂါရကမှတ်မိသေးလားတယ်ဖြတ်ရဲတဲ့အစွမ်းရှိတယ်တစ်ဖက်ယန္တူတွေနဲ့ရင်ဆိုင်တိုက်ပွဲဆင်နှွှဲလာတဲ့အခါမှာယန္တူကိုညှားတဲ့သဘောတူမရှိဘူးဟုတ်တာပေါ့ ยันตูโกญ่าเยยันตูว่าโกโกอติตัตตมาบ่ยันตูโซราเยอธิเบโกว่าโกว่าไม่ตัดยินตูว่าโกโกไม่เสร็จมาญ่าลุตูโกไม่ญ่าดาตบอตบาวะดีไดนั้นရှိတယ်အဲ့ဒီလိုပဲတဲ့တံဘိုးရှိတဲ့ရဟန်းတစ်ပါးဂုံနေနဲ့ထိုက်တဲ့ရဟန်းတစ်ပါးဖြစ်ခြင်းလဲဆိုရင်တတ်ရဲဖြဲ့ရဲတဲ့တတ္တိရှိရမယ်တံဘိုးရှိတဲ့လူတယောက်ဖြစ်ခြင်းလဲပဲတတ်ရဲဖြဲ့ရဲတဲ့အစွမ်းရှိရမယ် ဘာဒီကိုတတ်ရမှာလဲအဲ့ဒါကိုမြတ်စွာဘုရားကတော့အဓိပ္ပာယ်ကွယ်ဖွဲ့မှုကလေးနဲ့ပြောတာပေါ့နော်အဲ့ဒီလိုတဲ့တဲ့ဘာသာပြန်ပြောတော့ဘယ်လိုပြောထားလဲဆိုတော့ဣဒံဘိကဝေဘိက္ခုဥပ္ပန္နံကာမဝိတကနာတိဝါတိတိပဇဟတိဝိနောတိတိဟနတိပြန်တိကရောတိအနာဘာဝံကမေတိအဓိပ္ပာယ်ကဘာလဲဆိုတော့မိမိရဲ့တန်တံမှာ กามกุญอายุนี่แหละปัตตะပြီးတော့လူချင်းမမောတဲ့အတွေးတွေကာမဝိတ္တเนาะအဲ့ဒီလိုကာမဝိတ္တတွေဖြစ်လာရင်အဲ့ဒါကိုစိတ်ထဲမှာလက်မခံရဘူးတဲ့အဲ့ဒါကိုဖယ်နိုင်အောင်ကြိုးစားရမယ်အဲ့ဒါကိုခွာနိုင်အောင်ကြိုးစားရမယ်အဲ့ဒါကိုဖြစ်ပေါ်မလာအောင်တားဆီးရမယ်ကာမဝိတ္တနောက်ပြီးတော့ပြဘာရာဝိတ္တတပည့်လူရဲ့ပုံမှန်မကြည့်မနဲ့တဲ့စိတ်တွေအခြေခံပြီးတော့တွေးနေတာပေါ့ပြမားတဲ့သဘောတွေပေ
sik de ma ka bu tu wo sin yin aw nga blu pyo lai ya ma le blu lou lai ya ma le so de a sin go tu wa yauk twa bi wi yin da wi de bo no wi de ba na myo le 3 myo a di kama wi de bya wa da wi de wi yin da wi de de phit paw la lo shi yin mi mi tan da ma let ne ma khan me ne phe sha nai aw chu da jin di bin le a da tat ye phin ye de tat di de ho la ni gung chou ma ho tha de de Panopana, Babaka, Agudalandama, Nadi Wanti, dear. Pshit dain, though Agudu, Mandamialu, other chubi of your daughter. No? Divida domari Magago, no? Bello Agudu, Mugu, Masu, Pesha, Yere, Pshipo, when Mapi, oh, Josare, Swan, Siame. Era divin, and Dieta Yere at the Dive. Babulo Lensolo, Duha, Jandu, Pshinilo, Hoyala. Kama with the Yavada with the Winda with the Magamu Agudu, Manamiadi, the Karamada Uzino to Erabale, Jandube. Jandu solution, go ya Kongju Chana, go Sanjin Pivamala, Mabe, go a chume, go to Kayapu, go Sinabu to Galuma, go Nedune, Amiran Sanjin Bat Niyama, Sile, go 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 go, take Kongzi Jine, Chana Jine, through Erane Jomia and Itago Yaw on Pandi Lime. Hola, Lusanari Gila Mesoyan. ကိုဖြစ်ချင်တာကအဖြူဆိုရင်သူကအမဲလုပ်လိမ့်မယ်ဒါကြောင့်သူ့ကိုရန်သူနေရာမှာထားတာမကျင်နှံ့မှုဒေါသတွေဖြစ်ပေါ်လာလို့ရှိရင်ကိုဖြစ်ချင်တာနဲ့ဆန့်ကျင်ဘက်ကိုအဲ့ဒီဒေါသကမဖြစ်ဖြစ်အောင်လုပ်လိမ့်မယ်ဗျာကိုဖြစ်ချင်တာကပါလဲအဲ့ဒါမျိုးပဲအကုသို့မှန်သမျှသည်မိမိဖြစ်ချင်တဲ့ရချင်တဲ့ကောင်းကျိုးနဲ့ချမ်းသာကိုမရအောင်မိမိမရချင်တဲ့ A chu men a sinhe go yao, do lo lame. Taja do go, a maita,
ไม่ช่วยมาหูอะไรยันดูเลยนับปัตตาอิมตันเจ้าเสียก่อนเลยยันดูเลยมีสวาบยาพุชโนทีตนาโรตีดีมาหอดาราดีสีวาเลยทีตนาโรตคู่มาส่วนเปล่าที่หอดาเลยสุดแล้วพุชโนก็ตระหนี่ยี่กามีสวาบยากูเช่าเดียเช่นเพียงอะไรเปรูเดียร์ดิตันดามิมิตันดามาพิจารณาวิสุลุสีเนี่ยจูเม่มาเลยเช่นเช่นเช่นนิยามาเลยมัตตมัตตานิยามาเลยเออไม่ละไม่รู้มีสวาบยากาลูสันนารีมิมิตันดามาพิจารณาเองมจินนมุรีมิมิตันดามาพิจารณาเองตุยวิมัยเมมุรีมิมิตันดามาพิจารณาเองเอริปุกุฮาร์เช่นเช่นเช่นนิยารมีมัตตมัตตานิยารมีจูเมจินเดียร์เนี่ยเนียร์เราเมลฮอบีเราเนี่ยสวาบยาคาถาลีเดบุคอเลยเอริคาถาลีก็รีบเอ็มดังเขาเนี่ยบ่โลภโทโทสะโมสะปุริตังปาปะสิตตังเฮงตันติอัตตะตัมพุทธาทัสสะตารังวะตัมพลังรีบก็บาပြောတာတော့ဆိုတော့ပုဂ္ဂိုလ်တဦးတယောက်ရဲ့တန်တမာအလိုဆန္ဒတွေမကျေနပ်မှုတွေတွေးဝေမိုင်မဲမှုတွေဖြစ်လာပြီဆိုရင်လေวาเป็นหาวาดีตีเลยอะไรลูมิวเอริวาดีหาเอริวาเป็นกูนั่นผู้อวดตีละเฮียละบิดตีจีดตาสุดาเลจาวเรนะเอริตีเอริโกเวนดีตุรุกุตัปผู้เออัตโรมีเอโกเวนดีอัตโรมีกูตัปผู้เออเฮียละอัตโรเบวาดีจูดีอคุณเลยนี่ชีเรเป็นลูพิโอเรจูเบียนอดีหาเลจูเบียนโอตัพโอนับโยเบียนอดีหาเลเบนับโยเบียนโอตัพโอเอ็ดลูเบย์ลบะโดดะโมะสาชีเดอกุโดเตียริพิลาราสุราเอริตัตวาโกอตีตัพโอด้วยพิลาราตินีอาพิโนตีตีตีรามโบฮู้ล่ะถ้าเป็นเมื่อเช้าเดียร์คู่เราชีเดทีสักการะลิลินเนเนชินพิยาเมชองเลชินเดียริชีเดถ้าการมาดูอุจินุริธิมาลบะโดดะโมะอากาโรพิณีราเบดาวิเมดิวิโอดูคุณงดดูตัวละเจ้าโซนีละมาตีมาละไม่ได้ไม่ใช่หรอใช่เลยตีเดียวโซนันยูใช่เลยเนี่ยฮู้ล่ะตรงนี้เลยบีรอเด็ดทัดตัวเลยตีเจงกันเต็มยูบ่เนี่ยไอ้ด่าก็รอลู่ไรตีนะบ่เนาะแล้วถ้าตีเจงเต็มยูใช่ดีเลยไอ้ด่าก็มาเลยโซนันตุรกองเด็ดตีละปีใดมาตีเลยตุรกองเด็ดตีละตุรกองนี่เด็ดโซนันมาเลยโซลูชีฮีริอุตปะမကောင်းတာလို့အမပြောအမတွေးအမကိုရှက်တဲ့သဘောဒါရှက်စရာလို့သူနားလေတယ်ဟုတ်လားမကောင်းတာလို့အမပြောအမတွေးအမကိုကြောက်တဲ့သဘောဒါနောက်တစ်ချိန်မှာဆင်းရဲဒုက္ခကိုဖြစ်စေမှာဖြစ်တဲ့အတွက်ကြောင့်ဒါကြောက်စရာလို့လက်ခံတယ်အဲ့ဒါလို့ရှက်တဲ့သဘောကြောက်တဲ့သဘောကိုသူတော်ကောင်းတို့ရဲ့အသက်လို့ခေါ်တယ်နော်အလိုဆန္ဒတွေဖြစ်လာပြီးမကျေနပ်မှုတွေဒေါသတွေဖြစ်လာပြီးဆိုရင်အဲ့ဒီသူတော်ကောင်းတက်တည်တော့တာပဲဒီတိုင်းဒေါသဖြစ်လာရင်မဟုတ်တာတွေပြောဖို့ရှက်သေးလားမရှက်တော့ဘူးပြောရဲတယ်တော့လူကြားတဲ့လည်းပြောရဲတယ်တော့ဟုတ်လားအရှက်မဲ့သွားပြီဘာဖြစ်လို့အရှက်မဲ့သွားတော့ဒေါသတွေကြီးလာအောင်လောဘတွေကြီးရင်ကိုအရှက်မမဲ့ဘူးလားမဲ့လေပိုလို့တောင်မဲ့တဲ့သေးတယ်ဗျလောဘသိကြီးတဲ့လူကဟုတ်လားနော်တဘာဝကြမှမကြမှမစင်သားတော့ဘူးအတင်းနင်းကံပြီးတော့စွတ်ပြီးတော့ရချင်နေတော့တာလေဟုတ်လားအဲ့ဒီတော့လောဘဒေါသတွေဖြစ်လာရင်သူတော်ကောင်းတက်သေးတယ်ဆိုတာရှင်းတယ်မို့လားရှင်တယ်ဒါသူတော်ကောင်းသက်သေးခြင်းပေါ့နောက်ထပ်ပဂတိအသက်သေးခြင်းဆိုတာကိုလည်းပဲဒီအတိတ်တွေတွေကိုဝင်အောင်ပြောလို့ရတယ်ဆိုကြပါစို့လောဘဒေါသမောဟတရားတွေဖြစ်လာလို့ရှိရင်နောက်ထပ်ဘဝတစ်ခုဆိုတာတေချာပေါက်ရမယ်နော်ဘဝတွေဟာဘာကြောင့်ရတယ်လဲဆိုရင်အဲ့ဒီကိလေသာတရားတွေကြောင့်ရတာဘဝကိုချမ်းသာလို့လွယ်လွယ်မမထင်တာကအဝိဇ္ဇာမောဟပေါ့နော်ဟုတ်တယ်နော်အဲ့ဒီအဝိဇ္ဇာမောဟဖြစ်လာလို့ရှိရင်ကောင်းနေဆိုရင်လူကျင်ကြစို့ဆိုတော့တဏှာလောဘမဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒီအဝိဇ္ဇာနဲ့တဏှာကိုတန်တရာရဲ့ရှင်တန်ကြီးအတွက်ရေသောမြေကြီးနှစ်ချောင်းလို့မပြောဘူးလားပြောတယ်အဝိဇ္ဇာနဲ့တဏှာနော်မကောင်းတဲ့တရားတွေနော်ဘဝကိုဆင်းရဲပါလျှက်ကနေဆင်းရဲလို့မသိတော့လူကျင်တဲ့သဘောမသိတာကအဝိဇ္ဇာလူကျင်တာကလောဘတဏှာပေါ့အဲ့ဒီအဝိဇ္ဇာအဲ့ဒီတဏှာကိုအခြေခံထားသမျှဘဝဆိုတာဆက်ဆက်ပြီးတော့ဖြစ်နေအောင်မှရနေအောင်မှသဘောပေါက်တယ်နော်ဒီတိသဘောပေါက်တယ်နော်အဲ့လိုဘဝတွေဆက်ဆက်ပြီးတော့ရနေရင်ຢာတိုင်းຢာတိုင်းတော့ဘဝသည်သေခြင်းဖြစ်လာတဲ့အဆုံးတက်ရတယ်အဲ့ဒါဘယ်သူညင်းနိုင်တော့ဘယ်သူမှမညင်းနိုင်ဘူးဟောနည်းနည်းတော့လိပ်ပတ်လဲတော့မယ်နော်အဝိဇ္ဇာနဲ့တဏှာဖြစ်ရင်ဘဝဖြစ်မယ်ဘဝဖြစ်ရင်သေရမယ်
Ada tiri sura, ada wajan ada najau tiara. Dan ini ni terkuat jauh biru biola itu, no? Wajan ada napsi ya, bawapsi ya, tiara me. Bukan dah ka? Dekar mara ujinu diri ka? Tiara mara imedan jauh dia, no? Tiara ma belau ti jauh tu, dekchu mian so ya? Tiara ma jauh lu ti dua rasi dia. Tiara ma u, tiara ma belau jauh dia. Hola, ujin jauh diri dia. Nengenya masanya lari. Bidang jalan ludiya kumian aku obiro, mengu leven syabiro tama, denunana leven libiro tama. Adakah mengcara, adakah letih na waktu ba? Tapi tu ku, adakah liri kajarop ya aman liu? Apa yang ini liri? Tapi metui lu sipi sipi jari cahbiro, mengu tan lebi. Elu libiro, yang aku punjiro, adakah ada mesiro? Leven macam apa yang dia no? Dia macau lu, dia. Kudengar maru ujinu diri ka? Dia mau lu, dia muda. Jauh deh, tapi saya bawa aku jalan jauh agama, mesti aku bawa aku macam jauh deh demi agama balung deh jengu balau jauh jauh adi deh jengu tuh ikut tuh ya me, oh ya lah, ada mimi jauh deh deh jengu di bawa jauh sih deh, adi bawa di awizane tenar jauh sih deh, adi lo awizane tenar asal sih deh, macam ni sih deh sih ya lah, deh di deh lah lo piora, mama mama ya, mana sih yang dia ni, dikemari deh. No, tajam pertama asyengah, makau nasi di sini labi soye, dua orang ter terat de, dua dia garo, bawa di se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 p sitte acangu lodo apsen, bawa ring teri acangu lodo ya jauh de dua jang, erale teri angjuza ni dana, dua dua, hoyala, tajam di makau nasi di sora, jandu jandu molo kogo ati tada. Hola, ada kuasa nyanyi mesulusi ya. Dua mati diri nya, kote piyam eh. Dua mati diri nya, kote piyam eh. Tajam tambo si dia lu, pohon dia lu dia opsi cie. Adi makau ne agu tu, adi seidehu ati dayam eh. Anezo no, lade makhanai ang jozayam eh. Lade makhanya ang jozayam eh. Taka lepe mimi ko mimi naima opsi dah no. Hoya lah, mimi ko mimi. Nai om juzanya lah. Di dalam apa sih bolar dia aku nikun nai na bo. Oh ya lah. Adalah mew loba doa mohane type question no biro. Kuga tu gu pesa nai ne nai ju nai ne soye. Ada om nai kiri si boy gu nai ya lahari. Dikehkaro. Dikarma do ujinu ya kana gua si deleni bawe. Nau dekamajinya si deleme. Di ma damane adama tepesi ni ya ju biro amieda. Ikat topu biru, tapi buat wenye jaga, no? Nyalau apa sih no? Ada maga be, ane jaga nyale, dijala. Tapi me amengene. Ada malu ya, nanyen di, abida nanyen sura beroma mesiu, no? Agu doga abida nalla matu nae amyeda amyepya tadde sura, thunda mesiu. Damaga ada magu naimi soye no, eraga amyepya tadde. Tere biwaya no agu do sura adha khayame deya, abe khayame deya, kudu sura tattate deya, perete deya. Eta aro imedan shi deya kao ne. Hula. So jama zo, uze no, tata pati menya punya yabhi so ya, deji ne visi kisa di abita te beya re, tandiyya di shalo nam bhero khakala ma psikwen, shio. Hula. Hula. Tajam lo koga akhaida apsen show niwe malo kode ke swan lo swan topiro dame soye eri aku doriya abida tebeyare. Hola, tapi macam ni raga tuju abida mati dege ma ko khanarai adak khaniya tharo khedamo. Eh, dekam aji mea. Eh, tajam malo khanago diu do sedle ma mimilo ye baga anaya angjuza bo malo hola. Lore, edlo anaya angjuza lo naimi soye do. Era miato online jene, dah aku jenuh. Tama balik rumah miato supaya hodar alisi. Yaudah dah dah dina dengan memandu desine. Ekin saziya madana tawi dengan masuk demo. Jo acian buku di, mandu de luru ko dah dina tetang aji dua si do mandu de luru ko zine naya yai omnya yai. Ludiau suanon lu, lu bau tetang gu tu diau tenye, naine, semuanya sama. Lu tetang gu tu diau tenye, naine, takat diau pon, no? Nau diau garo, alu mahau.
เอกินซาเสียมัดดานังเอกินซาเสียมัดดานะอัดดานะมิมิโกโกเอกันตเจียมยาเสียอ่อนนัยยาอิโกโกโกตเจียงเราเป็นไหนไหนเดลูดิเอากาโดเนาะเอ็ดลูตเจียงจะขามยามิมิโกโกอันไหนยาเดลูกาคุณอาดงว่าลูดตั้งโกอันไหนยาเดลูเทปุบีโรเนี่ยเดเรตาวีเตงามาสุดโมเอริลูกามา องตูเด็กาเทมยเดอองเมียนยเส้นเนอองเมียนเนลูลุยาสวาเปียดูฮอล่ะเฮียนะแล้วจะไปดับบังตัวเราลุนั่นเนี่ยเส้นเสบว่าขนาดใหญ่ใหญ่ปีโรเมียนเดดดดดดดปีนี้อะไรดีที่ลบาโดดามัวที่อุดอยันดูโกมิมิโรกามัดดันไหนลุมิมิโรกาตีปีอะไรถ้าตอนนี้เราเช่าตีอะไรอันนี้ท้าบ่เนาะ ที่พิสูจน์บ่าวมาเลยเป็นตัวของเด็กตีปีอาเจนดีเอริตยาเรโกกูมัดด้านไหนลูกตีปีเลยอะไรเฮ้ยนะถ้าจะยันดูกูตีต้นไหนบุสุดเอจีอดุยฮาเลยเป็นจีมจีโบลาจีจีเลยถ้าจะมีมิโรยัดดันดามามะก้าวเนสีดดีมิโรยัดนุบบ่มามะก้าวเนสพิโอรีมีมิโรยัดเล็บบ่มามะก้าวเนสลูดีพิบบ่เมจันย์ ตาสีไหนบุเพชรไหนบุจูซาจีอาบเชตัมบูชีเดลูดิยาบเชอ๋อลูกจะยามาเฮียนะเอออะไรอุจันโดดูดิยาสีตุยเอ็งกาเชปเนาะเอ้นับบีโรตัดดิยาเซนีมาสีเมสียาเมเอ็งกาเจอะไรวะเลยเอ็งดิคันไหนเดดบ่คันไหนยีสีเดดบ่เนาะ แต่การที่เราคุยดีชอบไปว่าอย่างนั้นเนาะเฮ้ยล่ะเอ๊ะแต่ที่อาชีพเมื่อชีวิตเสียไปเราจะจีจ้าเอาเฮ้ยล่ะอีราเบกเวเบกุขโมหดีเดือดดาวน์นาดาจิกิสายาปิบาตายาดังดามะเกตตาวาดาดับบัตรีดับบัตรนับบัตรนังดูดูดานังดูรักดานังวาสนาปานัง อุปนันนันตรีริกานาเวรนันนันดุกานาเดวานาครานากัตุกานาอัตตาดานาอามนาปานาปานกัสสาดีโกหดีปานาเฮรานาดีวาตกัสสาดีโกหดีเช่นนี้ดีขนาดนี้ตบขนาดยิ่งสีเดตบสีเดลูยังดับว่าฮาเลเวตัมบูสีเดลูดียาวพิชเนลูดียาวฮาเลเวติขนาดนี้ตบสีอาเมร์ ปารีโกติขายามาเลยสุดแล้วเนี่ยสวาเปียกรุณาเบียดทำปีโรอดีตสิบปีโรทาราดีโกเอเจนนั่นลงตัวจีจ้าองค์สุดเฮ้ยล่ะปารีโกติขายามาเลยปารีเนี่ยปัตตาปีโรขันนายยิ่งสียามาเลยสุดแล้วอชีกันจ้าจ้าเบียวทาร์ดีตัดตาอีโกติขายามเลยเฮ้ยโอ้นั่นตาบุโกติขายามเลยชาดีอุดูจอมพิษลาเลยที่เอเจนปูเจนเลยโอ้ทาราดมาดูอุจินุเดรีกาที่มันขันนายเมเนอชาวได้สิบตัวนี่เดสุลุเชียนเนี่ยเนี่ยไม่ยาวพูละอีรากูไม่ยอมมาสุลุนายมาเลยเฮ้ยล่ะเอานาโก
นะดิขันเจียนอาภิญอกุโตไม่ผิดอ๋อจูชายะเวปี้รบาติขายะมาเริ่มสรแล้วดันตะมกตะวาตะตะปะตะริตะปะตัมภัตตานะเนี่ยแม่เจียนเลนีปูมวยเกนตะผู้ก็หม่าก๋องนี่ดิบ่เปียเอ้อล่ะนี่ดิก็กูเนี่ยเกนနိုင်ล่ะไม่เกนနိုင်มุตะชู่ตี้ไม่คันနိုင်หรอกโหโลบัดดันหายเนี่ยตะเผ่าเหมี่ยงชะနေล่ะดิไม่ရှိหูล่ะရှိတယ်ရှင်นี่กုံตัวล่ะนี่ไดแม้ไอ้ปู่กูอกุโตยะเนี่ยชิงก็တော့ เมียนตุมาอไกขันเนี่ยยาล่ะเวนอกชินนี่จะพูดดิตัดโลกงตัวเลยโลไม่ใช่กูเป้อกุโตยาไล่ตาเวใช่ดิอกุโตไม่ผิดแต่นี้เนี่ยกากวยยะเมไม่ตัดไหนในอสงมาตีขันยาเมตะกาเตียวส่วนอุเซงกูบลาวที่ชอบพูดตรงส่วนฉินตัดเห็นอกุโตไม่ผิดพูดเลยฉินตัดเห็นกุโตตองผิดไหนเลย
ဒါကသူ့အယူအဆပေါ့ဗျာဟုတ်လားတကမကြီးတွေကြိုက်မလားတော့မသိဘူးဟမ်ဘာလို့သူကဘာပြောဆိုချင်းတမောင်ကဲ့ရင်လည်းငှက်ဖျားဖို့တွေဘယ်လောက်ဖြန့်လိုက်တာတဲ့အဲ့ဒါတွေကိုကာကွယ်တားဆီးရရောက်တယ်ဒါကြောင့်ချင်းတိုင်ရင်ကုသိုလ်ရတယ်တဲ့အဲ့လိုပြောတာပဲသူကတော့ဦးဇင်းတို့ကတော့လက်မခံပါဘူးဟုတ်လားလက်မခံပါဘူးလက်ခံလို့ပြောတာမဟုတ်တတ္တဝါတွေဆိုတာအကျိုက်စရာအမျိုးမျိုးရှိတဲ့အကြောင
ကိုကြီးကသူတို့အစာဖြစ်နေတာဘလောက်စိတ်ပြည့်စရာကောင်းလဲအဲ့ဒါဖယ်သွားထားမလဲပြဿနာတစ်ခုဖြစ်လာပြီဆိုရင်တစ်ဖက်သေးကြောင့်ဘယ်တော့မှပြဿနာမဖြစ်ဘူးနှစ်ဖက်ဆိုတာရှိတယ်သွားပေါ့လားအင်းဘာလို့ကိုကသူ့အစာဖြစ်နေတော့သူတို့ကြိုက်တဲ့သွေးသားတွေဘာလို့ဖြစ်နေတော့ဟုတ်လားအဲ့တော့ကိုခန္ဓာကိုကြီးကတန်လုံးတန်ငယ်ဖြစ်နေလို့ချင်းကလာကြိုက်လဲပါဆိုလို့မကြိုက်ပါဘူးဟုတ်ရလ
ဒီခဏကြီးရဲ့အရာသာကိုအဲ့ဒီလူတွေမိစံခွင့်မရှိဘူးเนาะဒီခဏကြီးဟာခက်ခဲသလောက်အင်မတန်အကျိုးကြီးတယ်ထားပါတော့အဲ့ဒါဦးဇင်းတို့အချိန်ကလေးတွေကစပြောနေတာเนาะအပူကိုအေးကိုစာလောင်မှုတ်သိချင်းကိုပုံမှန်လေးတွေရဲ့ဓာတ်ကိုဟုတ်လားဘာလို့ရမလဲဒီခဏရမယ်နောက်ပြီးတော့တဖြည်းဖြည်းနဲ့ခက်တဲ့အပိုင်းကိုရောက်လာပြီเนาะဒူတို့ဒါနံဒူတာကဒါနံဝဆနာပဋ္ဌာနံဘာဝင်ကျင်ကကိုကိုမုံလို
get ten lomo go pure like that. Edelu, go ye narego, Macon the Pien, Yau Lare, Zagada, and Mishihula, Chile, Edari go danaila. Madana, I moved to Miabaza Babu like Payma, do, hola, Tavi Melu, the Garamaru is in the chain door of Miamia, say to Yabi, so ye, Eddie Zagada, and Nepa the Bido, do Yarabia. Hoyala, Tajo Miaswa Piava, the Garden in Nepa the Bido, Balu Amaro. ติขะยะเมเด้ปะวินจินโซดาอะเมียนอะมิวมิวอะเทอะมิวมิวရှိတဲ့အတွက်ကြောင့်ပြောချင်တာကိုပြောမှာပဲအဲ့ဒါတွေကိုကိုကဟုတ်ရင်လည်းပဲဟုတ်လို့မို့တိခံနိုင်ရှင်းရှင်းလေးတော့တခါကြီးမိုင်းပြဟုတ်ရင်လည်းခမင်းနေရာမရှိဘူးလေသူတို့ဟုတ်လို့ဟုတ်တယ်ပြောတာဒါပေမဲ့ပုထုရှင်တွေဆိုတာခက်တယ်ဗျဟုတ်တော့လည်းပဲအနာဘောဒုတ်ကြတဲ့ခံရတာသိက်ခက်တယ်သိလားမဟုတ်တော့လည်းပဲမဟုတ်သေးနဲ့သိက္ခာချရမလား
တ်နေနဲ့ပတ်သက်ပြီးတော့တိခံဖို့မလိုဘူးလားတိခံရမယ်တချို့ဟာတွေကတော့ဘာရမို့ပါဘူးကိုလည်းပဲသူများအကြောင်းသူများအကြောင်းနေပြောချင်ရပြောတာပဲကိုချင်းစာကြည့်လိုက်မပြောဘူးလားပြောတာပေါ့ပြောနေတဲ့စကားတော်တော်များများဘုစုအကြောင်းနေတော့သူများအကြောင်းနေသူများကလည်းကိုအကြောင်းပြောမှာပေါ့ဗျာဘာရတော့မဟုတ်ပါဘူးလေးလေးနက်နက်ကြီးခံစားပြီးတော့ပြောတာမဟုတ်ပါဘူးပြောเสียရစကားမရှိလို့အပြင်းပြေပြောကြတာတွေတချို့ဟာတွေကဟုတ်လားအဲ့ဓာမျိုးတွေကိုအကုန်လုံးရေတွက်ပြီးတော့အလေးတယူကြီးလုပ်ပြီးတော့ခံစားနိုင်မယ်ဆိုရင်ကိုယ်ပဲစိတ်ချင်းရရလိမ့်မယ်ဟုတ်လားဒီလိုလေးပြောတော့ဦးစင်းကလူငယ်တွေအတွက်ပုံမြင်တစ်ပုတ်တောင်ပြောချင်သေးပေါ့လားဟုတ်လားဟောတခါတုန်းကတဲ့ဟောတာဖာနှစ်ယောက်မြီးဘူးလေးတစ်ကောင်နဲ့ခရီးသွားကြတာတဲ့ဟုတ်လားဟမ်ပေးတဲ့တို့ကြားဖို့ပြီးသားလားကြားဖို့ပြီးသားဆိုတော့မပြောတော့ဘူးဗျာဟမ်မနေ့တုန်းကပြောလိုက်သလားမဟုတ်ပါဘူးဗျာ။အဲ့လိုဆိုရင်တော့ပြောမယ်။ဟုတ်လား။တပ်ခါနှစ်ယောက်ကြီးဘူးလေးနဲ့ခေးသွားကြတော့အောင်မဒီပုံမြင်ကခေးတာမဟုတ်ဘူးပြည်တိန်နိုင်ငံကလာလာတဲ့ဟုတ်လား။နိုင်ငံသားဆိုရင်လူတွေကအထင်ကြီးကြလုံးလို့ပြောကြည့်တာ။ဟုတ်လား။ကြံကြံဖန်ဖန်ဂုံးပြိုင်နေတော့ယောဂါတောင်နိုင်ငံသားသွားကူရင်သူတို့ကတော်တော်ကိုအဆင့်မြင့်နေလို့ထင်တာ။ဟုတ်လား။ထားပါတော့။အဲ့ဒါကြီးဘူးလေးနဲ့ခေးသွားတော့ဖေကြီးကသားကိုချစ်တော့သားလေးကိုမြီးပေါ်တင်မြီးဆိုတာမြင်းလောက်ကြီးတာမဟုတ်အဲ့ဒါမြည်ဘူးလေးပေါ့သားလေးကိုတင်ပြီးတော့သားကလည်းစလင်းကားနှစ်ပုံရွာတရွာဖြတ်တော့ရွာကလူတွေကဝိုင်းကင်ရဲ့မိုက်လိုက်တဲ့သားအဖေအူကြီးကိုအောက်ကသွားခိုင်းပြီးတော့သူကသန္တာမာမာမြည်ဘော်ကနေစိမ့်နဲ့ဆင်းလိုက်စီးလိုက်တယ်ဖေကြီးကလည်းအလိုမလိုက်တန်ရလိုက်ရန်ကောအပြစ်တင်တာအဲ့ဒါနဲ့ရွာကထွက်ပြီးဆိုသားဖားနဲ့ရောက်ကင်သာသားကြီးမင်းမြည်ဘော်စီးတာတော့အဆင်မပြေဘူးလူတွေကအပြစ်တင်တယ်အဲ့တော့နောက်တရွာဖြတ်ရင်တော့အဖေမြည်ဘော်ကစီးမယ်သားရှိကဆွဲအဲ့ဒါနဲ့နောက်တရားဖြတ်တော့လူတွေကပြောကြပြန်နေတဲ့
ตนาจินนามุไม่ရှိတဲ့ဖအေကြီးပဲတားကလေးကိုရှိကနေဆွဲခိုင်းပြီးတော့သူကမြည်ပေါ်ကစီးတယ်ဟုတ်လားအဲ့ဒါနဲ့ကျွန်တော်ထွက်တော့တားဖာနေရောက်တိုင်မြင်ရပြန်ပြီမင်းစီးတာလဲအစင်မပြေဘူးကွာငါစီးတာလဲအစင်မပြေဘူးကွာအဲ့ဒီတော့နောက်တရွာဆိုလို့ရှင်တော့သူတားဖာနေရောက်ဆုံးတက်ပြီးတော့စီးရဆိုဆိုပြီးတော့တားဖာနေရောက်လို့မြည်လေးပေါ်တက်ပြီးတော့စီးပြီးတော့သွားတာအဲ့ဒါကျွန်တော်ကလူတွေက တနာကျင်နာမှုမရှိတဲ့တာဖပဲတဲ့မြည်ကလေးပေါက်စားလေးကိုနှစ်ယောက်စလုံးများတောင်တက်ပြီးတော့စီးလာတယ်အဲ့ဒါနဲ့ကဲရကြတော့ရွာကထွက်တော့တာဖနှစ်ယောက်ဆင်းပြီးတော့တိုင်မြင်ရပြန်တယ်မင်းစီးလို့လဲအစင်မပြေဘူးငါစီးလို့လဲအစင်မပြေဘူးနှစ်ယောက်လုံးစီးလို့လဲအစင်မပြေဘူးအဲ့လိုဆိုရင်ငါသားကြီးကဲရမှုကလွတ်အောင်နောက်တရွာဝင်တော့တို့နှစ်ယောက်စလုံးမစီးကြတော့နဲ့ဟုတ်လားအဲ့ဒါနဲ့သားကရှိကမြည်
Tidak ada kaya dah lalu dah lah. Melalu. Melalu dah. Tapi ni apa? Ada aku kena ini masih bu. Jaga tu dah. Ada mesin lalu lese masih bu. Ngasih lalu lese masih bu. Naya usil lalu lese masih bu. Masih lalu lese masih bu. Ada kaya lalu ang. Tenido si dia. Pernah lalu macam tu. Mungkin aku dong le. Cita orang cang dan cang aku jono suci. Hula. Cipi tu ada aku walau si ini tobi tu. Tapi ni aku tanda ni. Hula. Eri jarak mah luriga laku lewa di biro ajuri. Ada sekarang ni ko benda bantu orang tu. Amiran nasai ni macam ni ko ajuh sedar deh, deh lah, hau lah. Ada ujian ubi ujian naga. Tu mian bahasa bahasa rapi lu mian bahu. Hau yang le hau lu mesti kanai. Mahau yang le beh, mahau lu mau nasi am lu bahu. Tu mian pure sekarang jauh no ko mah bama dekiran aga tiga metau. Kau kanzara ramu dah naik mu. Tiada biaya no. Cincai itu lau dong menahu. Dah meluriga kerde no. Tahu ne jaydar eh kaya kerde. Tercucu tetelu memihu. Hula. Tercucu zakah dekong aduan tetelu memihu no. No, thabaro. Ada di kaya me hariga mih mepihne no. Da asen setuan ina. Nabi no bari di kaya maru. Jiri jiri. Ada garo linda de tapa gua jauh lagi. Upana nandri rikana, virana nandivana, karana gadukana, atadana amana pana pana, pana kaharana adivandaka zadi kohoti, khana gujibo vane, pshippo lare, pakpa lare, virana riko tikhaya mehre. Tikhana gujiga, tikhanamara ujino diriko, amyena nisya niravya. Akun nisya niravya, popo leshi dire, daga, duga, Acap piayu melilau dilusi dia surali gu piayu melilau si dia. Tetapi ini ma belau ti bintan dalam lesuian. Atta dana luwa taya we makau ne. Amna bana si tema luwa makhanai ne. No? Bana harana ada kudang nauju tuanai ne. Joga wiranari dijawab si lama. No? Dekai rumai mia. Pegan si lama lo. Tikan aku kan si lama. Ada bezuma madanai gu. Ya suapiale madanai gu. Kumian nulung lu, jajan nulung lu, jauh lu tarik. Karena kujiga ni, bapa lala. Ho ya lah. Bajuga aku ada aja, petara mahau. Ado dekala malu ujianu karena kujuraga. Nipau mian suah kain lara, mau lara, setelung lu. Cuyen jadi kat TV ni bapa lamaru, mian lara. Adi cuyen jadi mian lara lili. Adi cuyen jadi kan, cudu cuyen ni wabi suraku, wira dia ni nak kena gugu, ati beda wabi dekiran aro, ho ya lah, no? Amiran dulu lalu ni lah no, tu jangan masuk ujian tu dia lalu solusi ye, tapi ni tu mema aji mau mian suatu ni biro, tu yang ni tercen, kena gugu enga sebaik diri gugu, haran ausi jenda dia antu balu ni aro, amiran po ni aro dia lalu ni ga. Kuga eh orang dah matu aro, di luar ni cuci semua ni, tu amira balu ni aro, alau alau ni aro, no tu pemain lagi, dekiran aro, no di esok, no di le masih dekawan ay awsa dek ane si masuk lupa jemput topu lode, lupa dek awsi jenda kuja antu lupa lode, eri do tu galah amira, le ikli de, nama orang jahci biro mesti gula, kira, ada balu ni aro, amira alau alau ni aro. Pengga asyik pengga mana ni ada lo masih udah kira ngaro. Tegar malu ujian ngaro. Ila bisu ni nari lo amira. Turu ati lega ni masih mana balu ni ada. Allo allo ni ada. Amira ni lo ni maro. Enyah sedo lo masih pernah dengar ya mangji balu ni malay. Senarai no. Ada tu pe. Tegar malu ya kanah.
ပျက်စီးခြင်းစီကိုရှစ်ရှုပြီးတော့ဝေဒနာတွေကိုတေချာပေါက်ခံစားရဖို့လမ်းကိုဘာလုပ်နေတော့တွန်းပို့နေတာအဲ့ဒါလိုမျိုးဝေဒနာတွေဖြစ်လာပြီဆိုရင်ငါခန္ဓာရဲ့ရှိပါမလားကုရေကစာစဉ်းစားထားဖို့လိုတယ်လို့ထင်တယ်နော်ဒါလက်တွေ့လဲအင်မတန်ကြပါတယ်စိတ်ကူးရင်တာမဟုတ်ဘူးနော်ဟောလူတွေကဘယ်လိုဟာမျိုးစဉ်းစားလဲဆိုတော့ငါကြီးလာလို့ရှင်ဘယ်လိုမြင်နေမှာလဲစားဆရာမေတော့ရမယ်မြန်ဖြစ
ဒီအကြောင်းလေးကိုထည့်ပြီးတော့စဉ်းစားတဲ့နေ့ငါလာမဲ့အနာကမှာဒေဇာမောက်ဒုက္ခဝေဒနာတွေနဲ့ငါရှင်ဆိုင်ရမှာအဲ့ဒီအချိန်မှာငါစိတ်ထဲမှာပြင်းလဲအောင်ရှင်ဆိုင်နေတဲ့အရေးတွေရှိပြီလားဆိုတာလေးစဉ်းစားဖို့လိုတယ်ဟုတ်လားဒါကြောင့်ဝေဒနာတွေရဲ့အကြောင်းကိုကောင်းကောင်းနားလဲအောင်အခုတည်းကစလေလာဖို့လိုတယ်စူးစမ်းဖို့လိုတယ်အတွေ့အကြုံရှိဖို့လိုတယ်ဝေဒနာဆိုတာဘာလဲနောက်ကြော
ဝေဒနာကမ္မထာစီမံဖို့လိုတယ်ဟုတ်လားဘလောက်ပဲဆင်းရဲဆင်းရဲအဲ့ဒီဆင်းရဲတဲ့တရားတွေကတလဇက်ပြည့်စည်နေတာအဲ့ဒါကိုတိဖို့အမတန်လိုတယ်အဲ့ဒါဒုက္ခဝေဒနာနဲ့တွေ့လို့ရှိရင်ခန္ဓာရင်ရှိအောင်အဲ့ဒီအတိကကိုယ်ကိုလမ်းပြသွားမှာဟုတ်ရဲ့လားဒါကြောင့်ဒကာဓမ္မတို့ဝေဒနာဒုက္ခသနာကမ္မထာစီမံဖို့လိုတယ်နော်ခံစားချက်တွေကိုလိမ္မာကျွမ်းကျင်ထားဖို့လိုတယ်နော်အတွေ့အကြ
lê chen go, muya me, miaswa piaga. Hoyala, e ujeno, dikanjen soda in a bada bido, toro song dong jo like deno. Dikane soda, tu dogong ni je, li la, tu dogong ni je, tamada. Ujeno beta bong tu dogong do. Dikanjen, diane, dikan ziane, jung lia, dikanjen zik di pshila on, ho arm weevo a dwe. Nibi lamja, boku dea ya jango, nene pio pia jene. No? Ma de chule be jabu gong jabu lime. Yaswa pia ye letaga. Shem pouna sura shirin ya. No pouna wara to dan subira tu jango, de kandana madan ten hala. Eri shem pouna la denido, yaswa piazi la biro. Yaswa piazi u, kamatandia la taune. Kamatandia a jinjo hova pia. Pijin de biro, tuna prada dango, tadana yu jame. ดมยัสวะพะยาตู้ก็กรรมฐานเตยอตุจุหอหอพี่รอมยัสวะพะยาก็ปะเถงก็ตุฏฐันนี่ก็อนิจจุเปล่าเนาะจิตตาปุญนาเด้เอริตุนาปรันตะไตนาฤาเอมตันจันทันเด้เมนตวาลุผิดบ่ล่ะเมติขันไนเนอสวานนี่อะญาจีชีมาตวาลุยาเมโซเดอดิเวก่ออะตอตะเกลุเมียนเมงโกตุนาปรันตะไตนาฤาก็เซยะบิซูยะบิซูยินเมบลูลุบมะเล่เด้ยัสวะพะยาเด้ตูรู้ว่าตะบี้รอโกเซเมซูเม แก่เยเมชุ่มชะเมโซยินตะบี้รอโคโลสิ้นซ้าเมเด้บะโลสิ้นซ้ามาเลยโซรอ๋อตุนาปรันตะไตนาฤาตอจะบาไปเด้งาโกเซยุงนาเซราเล่นเนะมะปุ๊กขัดจะบูมะทูจะบูโลเอตะโลสิ้นซ้าพี่รอตะบี้รอตีขันมาเมเด้ถ้าตุสิทธิ์เทยาตุเปียวนี่ล่ะเนาะเอริโลเปียวรอมะสวาพะยากะไกตุนาปรันตะไตนาฤาเด้ติชิตาโกเซยุงญะมะกะเบ้เน ละตีเนี่ยโทจาไปปุ๊กจาไปขัดจาไปเล่นเนี่ยกูรีเล่ยเอาซอกาไปဆိုရင်တင်ဘလို့လုံးမလဲတဲ့အဲ့ဒီတော့ရှင်ဘုံနာကဗာပြောတုံဆိုတော့မြတ်စွာဘုရားတဲ့အဲ့ဒါလို့လက်နဲ့ပုတ်ခတ်ပြီဆိုရင်တပည့်တော်စဉ်းစားမယ်ဖေဟာသုနာပရန္တတိုင်းသားတွေဟာတော်ကြပါပြီတဲ့ငါ့ကိုလက်နဲ့သာလဲပုတ်ခတ်တာခဲနဲ့မပြစ်ကြသေးဘူးလို့အဲ့ဒါလို့စဉ်းစားပြီးတော့တိခါမမဲတဲ့ဟုတ်လားအဲ့ဒီမှာမြတ်
ตุนาบรรดาไดนารีหาโตจาบาบีเดปินัยโตจาบาบีเดสุราโกหาตาตุอนุกรรมฉาบุติล่ะตุนาบรรดาไดนารีหาเกเนปิยุนาปิตาง้าโหโดนเนไม่ใช่จะได้หูโลอะตะโลสิ้นซาบิรอติกขามะเมเดถ้าตุรกองโลเยท้องซันโกเปียวเนล่ะเนาะเอริมาเมสวาพะยากะตะเกโลโดนเนใช้เนลาบีสวยตินชินาบโลสิ้นซาบะเลเดตุนาบรรดาไดนารีหาโตจาบาบีเดโดนเนนาใช้ตา ฐานเนี่ยอติมะคุฏฏะจะได้ผู้โหลตะบี้ดอสิ้นซาบิรอติกขะมะเมยเนี่ยดึกาธรรมะรู้อุเจนโดดอตะตะยายชีเตลูรีติกขันญิยะตัมโมโกน้ามะเลเตลูรีติกขันผู้อลิอิจิไม่ปิゅเตลูรีอั่วตอตีสกาฤาก็ไม่ผิดနိုင်ผู้โหลสิ้นซากองสิ้นซาနေเลยเนาะเอ๊ะดาใบแม้กูไม่ผิดနိုင်เลยไม่รู้ตูผิดနိုင်ยังผิดနိုင်มาบ่เฮ้ยล่ะอะยายากูจิ้นสาโลไม่อยากผู้ลิเอ๊ะ
ไอ้หลุมยัสวะพะยาอเม็งชื่อတော့ไกลตุนะปรันดาตัยนาเนี่ยอะเต็งโกด่าเนี่ยอติคุกจะไปဆိုရင်เนี่ยဘယ်လိုလုပ်မလဲတဲ့အဲ့ဒီတော့ရှင်ဘုံနာပြောလိုက်ဘုံကမြတ်စွာဘုရားတဲ့ตุนะปรันดาตัยนาတွေဟာတော်ကြပြီတဲ့ငါကိုด่าเนี่ยอติคุกတတ်ကြတယ်ဘာဖြစ်လို့လဲဆိုတော့တချို့သောပုဂ္ဂိုလ်တွေဟာဒီဘုအတွက်ကိုကိုယ်တိုင်ကိုကိုယ်ကိုတတ်ဖို့ကြိုးစားရတဲ့လူတွေရှိတယ်ငါမှာတော့ငါကိုယ်
ဒါကလည်းပဲသူကအလကားပြောတာမဟုတ်ဘူးဗျမြတ်စွာဘုရားလက်ထက်ကအတုပကမ္မထံကိုဟောလို့အတုပကမ္မထံစီမြန်ပြီးတော့ရဟန်းတော်တချို့ဟာကိုယ့်ရဲ့ခန္ဓာကိုယ်ကိုဆက်ဆုပ်ပြီးတော့ကိုယ့်ကိုယ်ကိုတတ်တည်တဲ့ရဟန်းနေအများကြီးရှိတယ်မကောင်းတဲ့နေရာမရောက်ဘူးအဲဒါကောင်းတဲ့နေရာရောက်တယ်သူတို့ကသူတို့ကောင်းနေကိုခန္ဓာကိုယ်ကိုဆက်ဆုပ်ပြီးတော့တတ်တာတတ်ထိုက်တယ်လို့ပြောတာမဟုတ်ဘူ
dari gua yang ini nubesa ayam apa, dah jangan aku tapi, simbol naga elah gua jiwa biola. Tetapi mian soye, gua gua daya le, tu mian gua tak kaya le, ngamaro, itu lu tak kaya siapa le, lu gua gua tak siapa le, tu mian gua lagak labi lo, tapi dah lu itu lu siapa labi lo, balu marah lo, dikamere, hoya lah. Ada lawak ini dah dikah naik ni aswane biji uno tu na beranda dah goyau de, tawar de dua mabe jangan apsi de, dulu jangan apsi pu dua ubat kang ayah aku siung naik ni, no tiadu ya aw ubat kang ayah ya aw tu tanah biji naik ni, nausono adi tu na beranda dah nari ha, siapa na aku campur biru tu lawak ni mianji sejari, lebih dah dua senada ya ujian dua senada ya ga, dikah naik ziarah dikuku dikah ziarah dikuku ni jauh lah biji lu siya. Tahu mahu tikam bo sure jalan jigo jambu adua labiro mahu jual sah ni dah lu adu mian senama mesuai macam mula. Dekat lele, ke lu awmi bende, aku ini lu awmi mesuai. Si kat lu biang tua labia, hula. Dari lu ngalup cilai umme, senjilai umme. Sejak baju, cina kau ngaji deh. Masih dua mesuai le dulu yang le. Ngapalau kena isi le, ngan lele senjil umme mesuai. Si dua itu bo, mesiyo, hula lah. Adalah mew, kusik di dalam beranak cari tapi mama masih bula, si deh. Pada itu, di kajian yang pada video biar mesum kau nanti amasi bula, no? Tajam. Si itu si deh lu, tambah si deh lu dia apa sih cinya? Bawa mama di kajian yang aswan, si bu lori. Nasib ane cukup lebih biar je, no? Bawa sura, kau sih cinya yang sih bu adua, jangan deh kau long kongkong momo si mama biro, jangan deh sambil amyo. Mahupu, oh ya lah. Si cinari si mabe, tu cinari tu mabe, cungyari cung mabe. Tikan yang sura aji itu masih yang bawa ma belu ma asem mabji naimu surago nale thabu lore, oh ya lah. Eh, taja ujono tadi ya aji itu bija onzu, no? Seni ma siya me aji itu leje tega, dongja bija, no? Eh, nausalu thamja aji itu kabare do. Tawaye, laye, tadi, siame. Di ni yang malay memang suah biasa. Tambah usir dia luar dia, tambah usir dia jangan dapat sih cendera suye. Tawaye, laye, tadi, siame ini. Ela bahaya orang le suro. Ira bekuwe beku. Ira bekuwe beku. Ya yang di ta agda bawa. Imina dige na aduna. Jadi dah tabat nengkara dmeto. Babu badi badi ni tak kau dan tak kau wira kau ni roro ni panada kipen jiwa kang tahodi. Ribe kau bahaya orang ramu sura. Hari dah kan ramu jadi majahan dah bahari. Ya yang di dah agda bupa. Imina di gina aduna. Imetan sila yang labi pide tanya kalat shalom. Tukama menyau pudi dia niya sura si barere. Hula. Tanda yang si lelaki ini dah bermain terkama meja pula ni asura, si lele, eri ni asura babi orang le surau le, jadi dah dapat dengkara dalam thor le, alon zondot dengkara diari, biubian si mai, ma pipola le diari go dengkara diari lo korre no, eri dengkara diari ye cunyia, babu beri beri ni tak korre, ubi diari alon go sunlo ya. Tanak kayor, tanak kuya, wira gore, jaga kenya, no, niro gore, duka kadeh cunyia, niwa na tanak kuya,
Beri jari nak orang no, nebang ubi ora. Eri nebang sura ajar dita. Tiada ubi ora no, nebang sura ajar dita di kumah bau, hula. Dan kalau dia ada yang cuci ni, uli dia ada yang kunya, tu jodoh habi di bepun bida, hula. Eri nebang sura ajar dita gula. Dan kipin jiwa ganda hodi, mian mian doanya mehe. Era doanya lahir tetapi sihat mehe. Takkama melayu pudi de, nebang lu suya de, ajar dita gu, mian mian doanya mehe. Era seru thamiau, engaja. Takkama melayu pudi do, lu jodoh sekali ga, sih mana dia kau neno? Nebang di takkama melayu pudi do lu suro, ujono aku di nabiro, lu biro, abai lebo lu sura de garo, cingpan mian swa, jau neja niari bo, hoyala. Hudeh no, kau melayu deh niya, masih gu. Tuda wata ngabu ngaro melayu putih bu bo tu duga. Riya saya bu guri ma jau nai na gu ya. Hoya la, thabaro, ragaro biru mata boleh sih ni. Ada ujian lo dekama melayu putih ni nebang gu jau pu adue, belanga doaya male. Eri langgu doa ye deh tabo lo culora. Ada makin sebadi dekama melayu putih deh, dekama melayu putih deh nebang gu jau pu adue la. Makin sebab, hula. Eri makin sebab langgu, syawiyah melu sura. Tatal utam yau siam engajak po, no? Makin sebab langgu, syawiyah me. Makin sebab di akongzul nama. Ujenu, nyawabya letega jahan do esemnya diti dasari cuaci biru piang laro. Sami saja, joja rapo piang. Beyuane beyua jaga langga tik sura me, hula. Beyuane beyua tuare langga rapsuri rabe kongai dah. Lain ni nampak tak biru, biru adui jauh ni tu biasa lah. Eri cuma ni so apa yang jauh lah biru. Cidaru bahasa kali biru ni jana tu. Malah apa dia biru tu agak ni lain ni nampak tak biru biru ni lah. Eri ramya so apa yang cidaru eri lain ni nampak tak biru biru lah bama cium siu. Eri malah sura sekali tu ramya so apa yang siu biru tiada debu horai dia, no? Tiada balai sura. Makin sebab sura landi landa lana ma amya sumeri. Maka nanti kita itu disana senduro bara. Wira kita itu damana dwi bara nensa sekuma. Maka nanti landa lando dwi. Lama umya swasi dale ma. Atengi kore enga sebab ne biso ne. Menyanggu jahzi naini riya makin shibadi dhali Dito amya so meire Lanaka lana ma makin shibadi Amya so dhola meire Ammandiyaraka ammandiyatissa diyari re ma Leva do Lepaito zikalunupshin hothare Tissa leva riya tissa leva di Amya so meire Thabodiyaraka thabodiyare ma Naipan sure jaga kene diyadi Amya so meire Tatwari re ma amya swabhyadi amya soume lo eri ma hore. Eri do, lanaka lana ma belandi amya soume, makin shibadi amya soume. Paburu no so do, tatandiyya lo, takkama mayau pudi re nebangu, shaupu adwe, shidde adwe jau, makin shibadi amya so. Hoya na. Ado makin shibadi along di re no, Tama Dithi, Tama Dengabha, Tama Vasa, Tama Kamanda, Tama Asiwa, Tama Vayama, Tama Tati, Tama Tamadhi. Hula. Eri making shibha. Dali go ajin shubhyo me suyen. Tila, Tamadhi, Penya. Tama Dithi na Tama Dengabha di Penya making napa. Mama Kangan Tire, Mama Kangan Jansi re po. No? Tama Wasa, Tama Kamada, Tama Ajiwa lo sure Mane Abjoh, Mane Aluh, Mane Atamuyuan Jangmu suraga Tila Mekhen, Tumba Tama Vayama, Tama Tati, Tama Tama Di suraga ro Tama Di Mekhen, Tumba Tama Kin Shibha go chula yin Tila Tama Di Penya Hula Eri Tila Tama Di Penya go vede khatta biro chula yin Mane ka bjodhara Mamiya Maya Ya Umla Tila tamari pinyaku anni chuyen Appamada sura tiyat kwen yare Lunga biyohula Yore Tati thara khana gogo tati thara Hula Khana gogo ye Tapo tapa wa amma go Amma adain pinyan nale on Choza nera Titi nera Ela paale Appamada Wili twali thirain ti me Pauna bina madde suyene Pauna bina ye Tapo tapa wa rigo ti me
ขันธ์5เจตติโกตีเมสิทธิ์ติโกตีเมตบุตตบุตรยาริโกตีเมขันธ์5เยอะอมันโกอมันได้ตีเมนาเลยอ๋อจุษาณีเองเอ้อล่ะแม้กินชิบาโกจุษาณีเดะโลပြောလို့မရဘူးล่ะရတယ်ဗျအဲ့ဒါဒီနိဗ္ဗာန်တိဟုသောမရောက်ဖူးသေးတဲ့အရတ္တတာကိုရောက်အောင်တွားနေတာဟုတ်ရဲ့လားအဲမင်းငွန်းစတော်ဘုရားကြီးကတော့တော့က อนิจจังทุกขังอนัตตาကိုသိတယ်ဆိုတော့ခြေလန်းကြီး၃လန်းနဲ့တွားမယ်လို့သူကတော့အဲ့လိုပြောတယ်ဆိုတော့ကြီးကနောက်ဦးဇင်းတို့အာတိဝိတောပမသုဒ္ဓံမှာပြောတာเนาะမမြင်တာကိုသိလိုက်ရင်မမြင်တာကိုသိလိုက်ရင်နိဗ္ဗာန်ကိုရောက်ဖို့အတွက်ခြေတလန်းလှမ်းလိုက်တာနောက်ထပ်မမြင်တာကိုသိလိုက်ရင်ခြေတလန်းလှမ်းတာဒါအနိစ္စဒုပဒနာပေါ့เนาะနောက်ဆင်းရဲတယ်လို့သိရင်လည်းပဲဒါခြေလန်းတစ်မျိုးလှမ်းပြီးတော့တ
ตั้งยี่ลายเรียตัดดีสีบูสุรานะปัตตาบีโรตัวบุตัวนี้เรียกว่าเบี้ยวนี่นะเนาะตรีบันเดียลีบาบุปวายเนี่ยตัวนี้ละไม่กินสีบาบุปวามยังเนี่ยตัวนี้ละแล้วอุจิโนกงลุงนี่ชูเบี้ยวอะไรเนาะขานาเยตบวตบวาวะมังกุอัมมาดังตีองจูซาเนจันตีไม่ยอมพูดดีเรียนในบางกุยาวตัวนี้ละเอาละไม่ยอมพูดดีเรียนในบางกุยาวตัวนี้ละ อะไรมีมีดูตัวยาเมตัวยาเมสุดเลยเนี่ยมาเรียนยาสวาพิยาก็ทูบิวเรศกันลงเลยเนี่ยหอเลยเปล่าแต่คิดเป็นยี่ว่ากันท่าหอดีเลยแต่ทุนในบางกุยาบุตรตัวเรื่องลูกกูคิดเป็นยี่ว่ามีมีสันสันเอาละมีมีตัวยาเมสุดเลยสังหารีป่าเลยปารุมีมีรูปยอดเรศุโรเบียามาสิมิชายาโดเอาอย่างนั้นเบียามาสิมิชายาโดดีกาสิมิชายาดากาโดดีขานากุยบาเม เป็นชีมาลูกว่ามันดีทั้งบุกังกงตัวเมื่อสุดาเมื่อมาไม่ได้ไหนมูเฮ้ยล่ะกังกงมาตอนนี้ตีรามาพูนอแต่ดังกงยังเลยตีรามาเฮ้ยล่ะแต่ขาดเลยกันเนี่ยแต่ดังเนี่ยย้อนไปดูกงลูเลยตีได้เด็ดแต่ขาดเลยกันเลยมันกงมูแต่ดังเลยมันกงมาเวเนี่ยก็ไปดูพี่ชายเด็ดนะอุบิสิเดกากันยาวตีรารีชีเร่สุดยอดมาจูพี่ยาวนั่นจะได้มีเงินตัวบุตรด้วยมีจ้าก็หลังด้วยเนี่ยกงยังเลย พยองนาฬิบเราเผยชี้ชี้ยิ่งตัวมาเวเฮ้ยล่ะมีจ้าจีบเราเผยชี้ชี้พยองนาโกยเลยยิ่งมาเวมีจ้าก็พยองนาว่าถ้าคุณลงเดียร์ในเทคโกยเลยยิ่งมาเวถ้าขาดเลยจะเรามีจ้ากุลีเต้าหนีเลยมีจ้าเลยชี้ชี้ชี้เลยพยองนาเลยก้าวหนีชี้เลยทำไมเลี้ยงยันที่เชื่อฟุ้งเลยโดนเลยยิ่งยาราเวเฮ้ยล่ะอะไรเด็กอะไรมาดูอุจิโนยะดีตีเจนตบอดียาพบยันยิ่งจะซีเจนตบอดียาสุดละจ้องมิวมิวชี้เลยเฮ้ยล่ะ จ้องมิวมิวสีเลยเนาะเอ๋เมื่อสวัสดิ์พยากรณ์เราเอเจวากิสามาเดบังก็เสียงยามรันนันตุวีนาฮีโนติงรันตีนามหาตีนีนามิสุนาลุฮอร์เลยเดี๋ยวจินตยามามหาตีนีนามยาสวัสดิ์สิทธิริสีเลยเดี๋ยวเมื่อที่อุดรจะพยายามดูมาสิทธิริมยาจีสีเลยสุลูรากาเดี๋ยวจะเจ้าเนี่ยมยาจีสีเลยลุกเจ้าละเฮียนะเอริเจ้าเนี่ยก็เส้นทางไปเรา มีมีสั่งจ้าจูซายาเบ่ถ้าจะอุจิโนมุกุจโรพยาจิการอบลูบิโอร์มาดีมุชาติยามีเฉยไม่น่ารู้รอดีเปล่าที่ลันเลียงก่อนเลยเฉยไม่น่ารู้รอดีเนาะอดีตจาระตะคุวารอดีเอกงตัวเองเดียสักงตัวเลยเดียสักเดบุนีลาเลยถ้าจะไปดับบังตัวบังตัวดีเชกุเส้นทางไปเรา ที่ไม่ยอมพูดได้ในบางกูยอมพูดด้วยตัวเรนนี่ยามะนี่นี่ตัวยามาละมีมีตัวยามาละมีมีตัวยามาเอ๊ะถ้าเกิดอุจิโนไม่กินเชื่อปะปวามยามบีโรอุบัตินาดียาปวามยามบีโรตัวเรนนี่บ่เนาะนอกจากอุจิโนมาลุยในเนี่ยนี่เดนี่สิ่งใดเอร่ากาวาเลนโซโรถ้านาคอมูปิวไรปิวไรตีลาคอมูดีสาวดีไรสาวดีไรเดียบาวนาเรโกปวามยามไรปวามยามไร ที่กูดูกามุโรจังพยายามไปดูดีไม่ยังพูดยังไม่ได้บ้างกูเลี้ยงยังสวาจาบาจีลูกสุดท้ายไหมจะเคลื่อนลุยยังไหมสู้เลยท้ายไหมพอสู้ท้ายยังไม่รู้บาบูลูกจะพัฒนาไปรู้มาแล้วพี่ว่าไงกูที่บอกว่าเดี๋ยวไม่ยังพูดยังจะบาจีไม่รู้จู่มาอามาไม่เข้าใจกูกูอยากไปเรื่องไม่กูอยากลงลาวดีอ่ะส่วนตัดดีดีก็เราเทเชมาเทมาโหล่ะเทเดชเวนอดังเทนน้องบอกยาวเย็นอดังเทนน้องก้าวมาเลยโหล่ะตัวต่อเลยไป กูดูกองบุรีกูผิวปีนัยผิวปีนัยที่กูดูกองบุรีไม่เนี่ยพูดเนี่ยจะบอกด้วยกองส่งท้าวบ้านสิบบาทสิลูกที่ชนะกูพิมพ์ยันท่านมาท้าเดนมูลาท้าเดนเนี่ยเปล่าท้าเดนเนี่ยเปล่าเฮ้ยล่ะ
เอราดีอะไรกูดูกันนี่บางกูจะอมยามยามอะไรเอาบันเปรี้ยเลยไหมพี่เลยอยากบอกว่ามาเอาละทีนี้ว่าอุจิโนเมื่อวันสุดเราพยายามจะพิจารณาสกัดของพยัญชนะเมื่อวันสุดเราอยากบาบิโอเลยชัวร์พยายามลองเตี่ยวเทลุทาร์เรกูดูเรกูเชิงวันยัดเฟเทมาเทนะจันเนตตะวะอันนันดาจูทาร์เรกูดูกามูเรกูจันเนชิงวันเฟเทมาเทนะเชิงวันกูสวยบีรอบยาวเลยปานเลย พยายามลองเตี่ยวเทปิวทาร์เรกูดูเรก้าสาวทูจีตานีลิเมเร่พับลูอัลลูพี่อะไรเร่เชโรยี่เชมพี่อะไรจันเนตตาดวารีอันนันดาไม่ใช่ไม่ด้วยในอมยานเลยเนาะแต่พี่เมื่อไอรีอันนันดาตาดวารีปิวทาร์เรกูดูเรดีมาเตี่ยวเทลอปิวทาร์เรปกุยเอกูดูกะมียานี่เร่พับลูอัลลูพี่อะไรชัวร์พยายามลองมาเรากูดูกามูเรกูปิวได้ปิวได้อีกูดูกามูยังตั้งเป็นยูดานยานาตาบิชิโอฮอดีฮอดู ถ้าเป็นยูดานยังงูชาวบ้านสิลูกตุ่มาจีเวจกองกองมามาอเมียนะดีเดียวชินีเลยเอาละถ้าจะกู้ดูกองมูดีก็อเมียนะสู้มีแต่ลูกชินีนะบ่นอกจากเรามาดูจริงๆตามมาดูเรื่องนี้ตอนนี้เราชาวโลกกู้ดูเรื่องนี้มาพิบูโมผู้พิบูเลยเนาะถ้าเป็นแบบลูกชินีตรงสุดพิบูได้พิบูได้เรากู้ดูเรื่องนี้ก็มาสู้มีผู้พิบูเลยบ้านเราไม่สู้มีอะไรสุดก็ยังลูกสันนิษฐานที่ว่าทุยพิบูเรา โลบาริกาเมียเราเนาะกงปกาตนาญาเจเนลูกชายนับเชื่อเจเนนับช่างนับเชื่อเจเนสูบีโรทีนั้นเนี่ยวกับลูกผู้สุดเลยชีวิตเจเนตัวพีบีโรแต่ชาลูลาเจเดียมียาจีสีเนเลยเอาละแต่กูดูกามูดับจูเลยนับเชื่อเจเนสุจาวาสุเอริกูดูกันนับเชื่ออ๋อกุญยไลมาเวทอบมันเปรไลมาเวจูเปรไลมาเวนั่นเล็บเชื่อเดียวแต่พี่เมื่อเอรินนัดดีอันนี้สามีว่ามีอยู่เรื่อยๆเจ้าหน้าสู้กงสงตัวเลย เอรินนักกงสงตัวนั้นเดี๋ยวไปเนี่ยเทนนับเชื่อองค์จูทาร์เรกุดูเลยเป็นเดี๋ยวไปเนี่ยเทนกงตัวอยู่เอ็ดลูนีเนี่ยเด็กอาร์มาร์ดอุจิโนตามันตัดดวารีเอกุดูรีฮะกงคังเอร่าฮู้ล่ะเอ็ดอาจจะเทมาลูบีลูรีดีกูพิโอตลูมิวบอนะจะองค์ชากงองค์ชูบามาอภัมเดียวฮู้ล่ะบามาอภัมเดียว เอ็ดลูนี่เนี่ยลากันลูแต่ดูอันนั้นได้พิจารณาคุดูกามูเถอะพยายามลองเดียวเทปิจารณาคุดูกับผู้พี่ด้วยยานี่เด้แต่จังกูเย่กูดูกามูดีกูพี่ส่งอ๋อบารมีไทยเด้ฮู้ล่ะยี่ตัวมีเด้กูดูเรียบเชี่ยวกูดูเรียกบาลูอ่ะมั้งสู้สาวยามีผู้จะมาดูกูดูเรียบเป็นสันเนตูเรียสู้จะมาสู้กูรู้จริงเนี่ยพี่สิกาเตียชิมาเวลุยามีส่วนเตียพี่องสู้ยามาบ่ฮู้ล่ะ เตียไม่ปีเดียดเดียดเตียดำเจี๊ยสีกูไม่ยานไหนมูฮู้ล่ะเอ็ดลูกเป็นนิบันดีหูดอกกูรู้เจเนปเจี๊ยสีกูกูดูดีหูดอกงวยเจเนเวเมช่วยเนี่ยนิบันเนี่ยแต่เนี่ยกูดูกูกูตัดจามาสีทาบุสุมีทาบุมันลูบุล่ะลูเร่แต่จากดีมาเลยไหนเนี่ยนี่เลยกูเลยสิวันซาบุลูเร่ลูเทนเนาะเอ้แต่จากเป็นตาบังตัวเราเนาะไม่กินสิบบาบวามยาติลาตมารีปัญญาเรกูจูซาอัตโตบีโรดีบัวเดนนิบันยาอ๋อ เราจะยังไม่เอาละแต่พักกันเลยเว้ยตอนนั้นดีแล้วภาวนากูดูกองมือดิบิวปีได้บิวปีได้ในบ้านแม่ผู้กูยามยามยาจีนยาทับบ้านเชื่อบ้านสิลูกสู้เลยพาลูกจ้ามาเนี่ยตามใจยาเว้ยเอรินนี่เนี่ยมันเลวไหนองจูซาจ้าไม่ช่วยเป็นได้ยังแต่เชิงจีมันตีจ้าบ้าไม่ยามพูนยานในบ้านกูยามบ้าไม่พูนยานไม่บูละพูนยานไม่ เอ็ดลูจูซานเนจินดีเป็นเลยไม่อยากพูดดีเรื่องในบางกูจะเอาตัวนี้ละที่นี่อาเช่นตัวเย่ลายเร่สวนเนี่ยพิจารณาเฮ้ยนะเอ้ยวันนี้เราเดียวเราเช่นสี่เราไหมนะแต่เอ็งอาเป็นเนี่ยเลยเลี้ยงปกติเช่นนี้มาชีเรอเอริเอ็งอาเย่เลี้ยบามิวไม่มีตาดามาชีเมช่วยเนี่ยแต่งกูชีเรลูกพูดดันเนี่ยลูเดียวพิมาบ้าเฮ้ยนะ นับดีนาเลเรตบ่นาท่องเรตบ่ชี้ยามีนับหนึ่งได้เย็บเชียร์เรตัดดีสวนชี้ยามีนับสองที่ข้างในเนี่ยสวนข้างในยี่ชี้เรตสวนชี้ยามีนับสามตัวเย่ลายเรตัดดีชี้ยามีถ้าจำยาสวาพยาดีมีนลอยอุบมาอุบมียาเนี่ยหัวทาร์เรนากาตัวดันเนี่ยตั้งบุชี้เรลู เดี๋ยวเขาละถ้าจำเป็นต้องบังตัวกองดูดีเนี่ยสวาพยาเยตยาโรดีกูมียาจีอาจามีบุตรดานเนี่ยพิจงเนี่ยพิจงเนี่ยบุกุพิจอ่ะจูซาบีรับธรรมะเองกายเนี่ยพิจงในญาบาซิตดีเขาละนับบีโร
อกุโดเตียริโกเผยช้าเยเดโซเดตะเยผะเยเดตะติอสวนเนี่ยปี่จงได้ปกโกริผิดနိုင်냐ပါซิဟုတ်လားနောက်ဆုံးစัจจံပတ္တရားတွေကိုတိခဏနိုင်နေဆိုတဲ့ခဏကြီးရှိတဲ့အစွမ်းနဲ့လည်းပြည်စုံနိုင်냐ပါซิနောက်ဆုံးမရောက်ဖူးသေးတဲ့နိဗ္ဗာန်ကိုရောက်အောင်တွားနိုင်냐တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ပြီးတရားဝေဓမ္မသမေကိုဆုံးတက်ကြရအောင် ဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗတိဝဒသဗ္ဗဓမ္မနုဘာဝေနသရာဒုက္ခိဘဝတုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗတိဝဒသဗ္ဗဓမ္မနုဘာဝေနသရာဒုက္ခိဘဝတုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗတိဝဒသဗ္ဗတံဃာနုဘာဝေနသရာဒုက္ခိဘဝတုတိ တေတုမာကတရားနာပိသဗ္ဗောင့်တဲ့သူတော်ကောင်းတို့သာသာအာလုံးသောတတဝါအနန္တတို့အားသဗ္ဗမင်္ဂလလောကီလောကုတ္တရာကောင်းဆိုသည်မြေမင်္ဂလာဝါဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗတိဝဒာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့ဤဝါစောင့်ကြနေကြကုန်သောနတ်မိမိတို့တာနာမိမိတို့ကဝါမှာစောင့်ကြနေကြကုန်သောနတ်မြတ်တကောင်းနာပေါင်းတို့ကလည်းပဲ ရက္ခန္တုကောင်းစွာမသွေဆောင်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနကေင္ကဝါလူသေးစုမကပွင့်တော်မူကြတဲ့သုဇောတောတာဘာဖျက်ရှင်ကိုတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာနုဘာဝေနမယ်လီတံဖူလီတံနိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗတံဃာနုဘာဝေန မဂ္ဂတံလေးရောက်ဖလတံလေးရောက်သောသောရှိအောင်တော်ရိယသံဃာရှင်မြတ်တော်နဲ့တကွာတိလကုန်တဝါဒီကိုပညာကုန်တို့နဲ့ပြည့်စုံတော်မူကြတဲ့သမှုတိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းသူခေကိုစိတ်နှပြချမ်းမှာချမ်းသာပညာကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း